Chuizi gwele, zi gwele, ame chitte lakang le, nyapyu le ne suzai ka, anyin che la ra. Ni akka tu aise, yasun kin sang kwe, bong kin salan shuk tui ya, zi gwe win yao la. Oh, what it all? Nyan jin ya ne song kya pe, te ya miya ta ye.Shui zi gwa li, zi gwa li, mit mi chupte la kong li, apin le ya ta la li, shui mu wi mu jwa lu pi, o o e o o e. O o e o o e. Tami lo pei dwa vi, da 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 da.ကျွန်တော်အရင်ဆင်းရဲပြီးတော့ခင်မမင်းတို့အမေကဘာလို့ချမ်းသာနေရလဲ။ခင်မမင်းတို့အမေကလုပ်ပိုင်ရှင်လေးတမီးရဲ့အဲ့ဒီလုပ်ငန်းတစ်ခုလုံးအတွက်အဆန်ညားကြီးကိုဝင်ထားရတာ။တမီးရဲ့အဖေကအလုပ်သမားဆိုတော့အကျိုးမရတာချင်းမတူဘူးလေ။ဒါဆိုပိုင်ရှင်ဖြစ်ပတ်စံနေပူရမှာပေါ့နော်။ဒါပေါ့တမီးရဲ့ပတ်စံနေအများကြီးရဖို့ဆိုရင်ပိုင်ရှင်ဖြစ်အောင်စူးစမ်းရမှာပေါ့နော်။ဟုတ်တယ်တမီးရဲ့ပညာမရှိသူဤဝန်နဲ့အဲ့ဒါကြောင့်ပညာတက်အောင်စူးစမ်းကြရတာ။ပညာတက်တဲ့လူနဲ့ပညာမတက်တဲ့လူရဲ့ဘဝမှာဘဝပင်ပန်းနာခြင်းမတူကြဘူးလေပညာတက်တော့ချမ်းသာရောမှာပေါ့နော်ပညာတက်တဲ့သူကဘာလို့လဲကောင်းတာပဲအမနဲ့အမန်ကိုလည်းခွဲခြားတတ်တယ်အဲ့ဒါကြောင့်သမီးတို့အရွယ်မှာပညာကိုကြိုးစားတာအကောင်းဆုံမမရဦးနေဆိုလို့အတင်းကျွေးလို့ပါမမရဲ။ဘာဝင်နေမှာမဟုတ်ဘူး။ပြည့်ပြည့်ကစိတ်တနာရှိလို့လို့ကျွေးရလဲမဟုတ်ဘူး။ငါအတန်းထဲမှာအစ်စ်တရာသူမကျင်းနဲ့လို့။နေညက်ခြံညက်မှာသူများပေးမှကဲမှစားတဲ့တန်းစားဆိုတော့နေကျင်းလို့နေကိုကျေးတာ။ဒီလောက်တော့ငဲ့လား။ဒီမှာလည်းမသိလို့ပါမမရဲ။ဘာ?မသိလို့ဟာလား။သိစက်နေရတော့လေ။သူများပေးတာကဲတာယူတယ်ဆိုတာတောင်းစားဟဲ့။ငါတို့ကိုလေတောင်းစားလို့နေရသူတမိပေးတာ။ဟုတ်မဟုတ်ပါမမရဲ။မပေါ်ကြရဲ့ဟဲ့ချင်း။သမီးညီမချင်းအဲ့လိုမလုပ်ရဘူးလေသမီးကစာတော်ရဲ့သားနဲ့အဲ့လိုဒေါသထွက်တာဆံမမကြိုက်ဘူးနော်ကြောင်းဆိုတာလူရောတွေမွေးထုတ်ပေးတဲ့နေရာလူဆိုတာလဲတော်ရုံမကဘူးစိတ်ထားလေးရလဲကောင်းရမယ်အဲ့ဒါမှလူရောလူကောင်းဖြစ်မှာပေါ့သမီးရဲ့ဟုတ်ကဲ့ပါဆံမอ่าตะมี้โดเปลี่ยนละจ้ะพี่มะลีกูหมองเอ้ชื่อตะมี้รออตั้นใหม่เสียมาต่ายไล่ดิฮะอ่ะบาผิดโลเลยฮะงาตะมี้ก็บาผิดชื่อโลเลยกูเดี๋ยวเราสาดอเรคลีอ๋อลงงานปั่นชิมแม่เมี่ยมีติ๋ยมะล่ะติ๋ยเลยตุตะมี้ขมาเมี่ยสวยคลีมาเลยอ่ะม้วยนี่ဆိုပြီးတော့ตะมี้ငယ်ตะยิษาอ๋อดีนี่ม่งจ้วยไล่ตาชื่อตะมี้จีเนี่ยก็เปลี่ยนเป็ดดิสุล่ะติบ่าวเมี้ยจิเปลี่ยนเป็ดดิบ่ห่มบ่าวเมี้ยตะมี้นอกกว่าหายบาดีมาจิตะมี้อ่ะอเส้นติฮัลโหลฮะအဲ့ဒီမမကြီးကပထမမရလို့မကြင်မနဲ့ဖြစ်ပြီးတိရစ္ဆာန်မုတ်ကြွေးရ။ဟမ်?ဘလို့သမီး?သမီးပြောတာပင်လားမလဲ
ดีโลเพ่ตัวเสียขนาดนั้นช่วยอะไรบ่ฮู้ตุ้มยาเป้มาแกมาซาเลยสิ้นสุดเรื่องนี้เลยช่วยละอ้าวตัวมาตีไปแล้วตัวซาเลยอะไรส่วนเลยบ้านเนี่ยเชื่อเปล่าบ่ตุ้มยี่เจ้ตุ้มยี่เจ้าอะไรตัวอุ้งเล่เล่เล่าไม่ละอะไรเนี่ยมันยี่มาเลี้ยวใจอยู่หลังเนี่ยเล็บปากอยู่ละตุ้มยี่ตัวใหญ่กันมาฮู้เปล่าตุ้มยี่เล็กใจมาฮู้ใหญ่ไปละโอ้ดีโลละดีโลละเล่าไม่เนี่ยกูมาวิซาชิโดอันน่าวน่าวเนี่ย ตุ้มยาม้าเลยม้าไรเด้อวันนี้มาเลี้ยวมาเล่าเอาหนอตุ้มยี่ตุ้มยาเล่าเนี่ยนะวันนี้กาโกยเบี้ยมาพี่เราไม่เคยไปอีนู่นนี่ยันยันเต็งเต็งมือวันนี้ซ้ำมาไม่ตุ้มยี่มีอะไรไม่เล่าแต่โอ้ยรู้ไหมนี่เราเงยลงส่งมามาโอ้สุดาเลยสู้ร้องมาใจตลอดใจบีบปองเต็งเราใหญ่ช่างมาใจลูกเราใจไรต่างเนี่ยกวยไปแกล่าตุ้มยี่อ่ะพี่เฮ้ยอะไรตุ้มยี่อ่ะพี่เนี่ยเมียบาลูอ่ะลูกยี่เนี่ยพี่เอาลูกให้จ่าเลยฮะ ฮ่าจะตายโอ้ดีรู้ชื่อตัวมีเอ๋ตาฮาลีลูเรียกันที่อะไรเนี่ยสั่งเอ๋เราเพื่อรู้อะไรเอ็ดดีบัวเอ็ดดีกันมาเกาเงี้ยลูกดีบัวมาเปล่าตัวโตเปล่าเป็นจูดาจูดาลูกเชื่อมาเพื่อไหนวะดีบัวมาโอ้น้องบัวตัวโกกันเกาอ๋อกูดูเกาหมู่เรียมยามยามลูกอะไร ถ้าจะเอาทีนี้ตะมีรู้อภิเพียอะไรผู้บีไหมนะตะมีไปทำมาสุยาโลอภิเอาสุชาไหมเอาตัวอย่าทีนี้ตะมีมวยนี่ดีกว่าตะมีมวยมาไม่มาเอ๊ะขนาดนี้มาลูกเพียตัวไหมเดี๋ยวถ้าขวาเฮ้ยตะมีมวยนี่จะเห็นสีก้อยอยู่จีแล้วสาวกูมาสู้อ้าวเลยตะมีเอ๊ะสีก้อยอยู่จีอะไรตะมีอยู่ไปเชิงมวยลูกไปลูกยา ตะมีอยู่ไปไหมสิก็อยู่จีอะคนหาว่าลาเวลูกเจ้าอ่ะลูกจีเนี่ยสู้ลูกอ่ะไปยาวไหนดิอ๋อไอ้ยาประสานเนี่ยดิตะมีอยู่ไปพยาไล่ปูไปไหมตะมีซาจีเนี่ยมองเลยไปเวจีเนาะจ้าวิอ่ะไปตะมีไม่จีอ๋อโอ้ตะมีตะมีตะมีเอาไม่จีอ๋อบอกเลยไม่ใช่เอาอ่ะพ่อตะมีอ่ะตะมีไปตะมี ไม่รีบอะไรซะเลยเชื่อตะมีใส่กาวีทำไมมาซาเลยเชื่อแล้วมาซาไปนี่รู้ไหมเป็นป่ามั้ยซาจริงๆไม่ใช่เหรอตัวเองตะมีจีด้วยใส่ไม่กองเพี้ยนเลยอ่ะใส่จีไล่เลยตะมีจีกว่าเมียเนี่ยถ่านลงน้ำเมียเป้พี่แล้วมาพี่ทีนี้ตัวเนี่ยดูๆดูแล้วใส่จีมั้งก็ไม่ติดตัวเองกูก็บ่ถึงมาเลยใส่จีเว้ยกูมีเนี่ยดูอ่ะ เมียยาเสียจีเลยเสียจีไปไม่ได้ช้านานแล้วตูลูดาดิผีซี้ไปไหนกูว่าเสียแล้วตะมีจีหลัวดาผีซี้ไม่ไปไหนหรอกครับโอเคแล้วตะมีเนาะไม่เป็นไรเมียมามาไว้ซะมาซะโหน่ะแม่ก็ไปด้วยอ่ะอ้าวตะมีเสียซะแล้วตะมีไม่ไกลเนี่ยไปไล่เด้อ ตะมีเลยมามาไม่ใจดาวบาบลุตั้วลงอ่ะเด้ฮะตะมีเยอะมาอย่างกูใส่จี้ดาอภิเราตูมาใจดาลงพี่โหลดิอกูติโกอนาไม่กัดเยเด้อูอ่ะซีกั่วยกกัดจี้จี้ลงพี่แล้วตูเจนละกู6หยาออกมาตะมี เสียเสียเก็บเอาเสียเก็บเอาจนเราต้องมีคนรู้ไม่เอาเสียเก็บเอาลูกบ้านเสียเสียเสียเก็บเอาลูกเลี้ยงปูเจ้าเนี่ยเยอะที่เนี่ยเนี่ยนี่นะพอไปเลยเสียเก็บเอา
မီးရဖြတ်တာတက်ပေါ့ဗျာ။ရှင်။ဘာဖြစ်တာလဲဆရာ။နော်ထင်တာပြောရရင်တော့သမီးလေးကယူနေမလဲအောင်ဖီးရတယ်ရမ်းများတယ်။သမီးလေးကတိမ်ပြီးတော့လောက်ကိုင်းမှာမချင်တတ်တာညားရင်စိတ်ဝင်စားဖြစ်မှာကျွန်တော်ဆွေးနေ။ဟုတ်ကဲ့ဆရာ။ကိုမောင်နဲ့မတ်တယ်လို့သမီးလေးမှာသူ့ကြောင့်လေးလက်ခဏလေးကျွန်တော်အများကြီးတွေ့ရပါတယ်။ဒါပေမဲ့မိဘတွေကထိမိဖို့တော့လို့မြေပြောက်မှာနင်းချေရကိုထင်တတ်တယ်လို့တိတ်ညွန့်တဲ့စိတ်မှာဒဏ်ရာရရင်ပြုံးနေဆိုင်နေပါလေ။ဒီနည်းကစိတ်ကြီးလို့တော့သူကြိုးစားတယ်ရောင်နေရင်စိတ်ဝင်စားဖြစ်မှာကျွန်တော်ဆိုရင်ဆရာဝန်ပြောတဲ့အတိုင်းဆိုရင်တော့တမီးမိမြတ်ထံထူးရင်ထူးမထူးရင်ယူဝင်ယူတော့ဖြစ်မှာခံနိုင်ဘူးကွာသူ့ကိုထူအောင်တော့တခုခုလုတ်ပြရမယ်အဲ့ဒါမှာအဖေတယောက်ပဲတောင်းကြည့်ပါအဲ့လိုတောင်းမကြည့်ရင်လေသမီးကကို့အဖေလို့ယုံကြည်တော့မှာမဟုတ်ဘူးသူအဲ့ဒါနဲ့ပဲကြောက်တူးသွားမယ်ပေါ့ဟုတ်တယ်သူစွန့်စားကြည့်ရမှာပေါ့ဒီတိုင်းနေနေသမီးကကို့အထင်သေးသွားတယ်သမီးကအထင်သေးပြီးတတ်တိမရှိတဲ့အဖေလို့ပြောမှကြောက်တာနဲ့ပဲကြောက်သွားတူးမယ်ဆိုတော့ကိုမောင်အဲ့လိုကြောက်သွားတူးတာတတ်တိရှိတယ်လို့ပြောလို့ရလို့လားကိုမောင်ရဲ့အဲ့ဒါမယူရဲတာလေကိုမောင်ရဲ့ကြောက်တူးတိုင်းရောတတိရှိပြီးချမ်းသာမယ်လို့ကိုမောင်ဘာသူပြောလဲဘာသူအာမခံလဲပြောမတော်တဆကြောက်တွင်းနေပါလေပြီပြီးတော့ဒုက္ခတွေများလာတော့တော်ပါတော့သွေဟာအဲ့လောက်မပြောပါနဲ့မသွေကိုမိုက်တယ်ပဲပြောပြောယူတယ်ပဲပြောပြောသမီးတွေပြောမိုက်ချင်လဲမိုက်ရအောင်ယူချင်လဲယူအောင်သူသဖြင့်သမီးကြီးမေမြတ်ထံကိုကြည့်တဲ့မျက်လုံးထံခံနိုင်ဘူးကွာကိုဘယ်လိုမှနေလို့မရယောဟာဘာပြောမှန်းဟာအဲ့ညဟောရာမေတညလုံးငုံနေတယ်ဘာဖြစ်လို့လဲမနေ့ကျရင်အဖေကခရီးသွားတော့မှာတဲ့အမေကိုစိတ်ချမ်းသာအောင်လုပ်ပေးပါနော်။ငါကဘာလုပ်ပေးရမှာလဲ။အဖေကိုခရီးမကြောက်အောင်တားပေးပါမမရဲ့။ဟုတ်။အဖေကမမပြောရင်ရပါတယ်နော်။အဖေကဘယ်လိုသွားမှာမဟုတ်လို့လဲ။တချင်ပြင်းနဲ့ထိအောင်သွားမှာတဲ့။ဟုတ်။ကြောက်သွားတူးမှာတဲ့။ဟာ။ဒါဆိုအဖေကတခိုင်းဖြစ်တော့မှာပေါ့။ဟာ။ငါဘာလို့တားပေးရမှာလဲ။သမီးကြီးမေမြတ်ထံကြောက်တွင်းထူးတယ်ဆိုတဲ့အလုပ်ကသိတ်အန္တရာယ်များတယ်သမီးကြောက်တွေကလူတွေကိုဘဝပြောင်းလိုက်နိုင်လောက်အောင်ဘာဖြစ်လို့တန်ဖိုးကြည့်ရလဲငါသမီးသိလားဟမ်အသက်တွေရှင်ရလို့ဟဲ့အခုညီဖေတည်ရင်းသွားမယ်ကိစ္စကိုညီမတိုက်တွန်းနေမှုကြောက်တူးတယ်ဆိုတာတထဲချစ်ဖို့တေဖို့ပဲပုံများတယ်ငါသမီးရဲ့ဒီလိုဆင်းရဲရင်းထဲမှာနဲ့ပြီသူများခိုင်းတာလို့သူများပေးတာယူတဲ့ဘဝရယ်စားရဲ့ချမ်းသာကိုစွန့်စားတာပူပြီးကောင်းပါလေတွေ့ရသမီးတို့အဖေသားကိုလာကြအောင်လာဟောဒီဇီကွက်လေးတွေဟာသမီးတို့နှစ်ယောက်အတွက်အဖေလှုပ်ထားတာကြာသမီးအတွက်သမီးငယ်ဒီကွယ်ဆိုတာပညာရှိတယ်လက်ကောင်းတယ်တရားမြတ်တာဒီမရှိတဲ့အချိန်မှာအဲ့ဒီစကွက်ကလေးညာသမီးတို့ရဲ့နားမှာဖေးကိုစားရှိနေတယ်အဖေပစံလေးအများကြီးရပြီးပြန်လာတဲ့ခါကျရင်
ngah tapi jangan lagi, no? Ayah jangan mida tu jauh jauh sini saja tahu jangan di jangan, no? Tapi, pemisi dia sih mah, tapi dia, tapi usia dia umur lama, tapi sekarang na tahu, tapi jauh leh dah, tapi dia lain nama, no? Okay, wah, tapi usia dia jauh dengan na tahu, no? Tapi dia keroja. อาตมีจ้ามาเลยจ้ามาเลยปัญญาตัดจี้ดิผิดจักบาดีกว่าเปรซุเนี่ยปิดบาสิเปรซุเนี่ยปิดบาสิเพ่โอ้อลุตมะอะเตสุโลบดุญาแลอ้อมไปละมอมๆไม่มาอูเฮ้ตะถะ Nih ojek mama siapa? Saya juga yang melawu dah. Badri ojek hari tu. Balu lu nih duduk tu darah. Nalal awak siapa? Kelar nasi ngaji apa? Oh. Mama lu bawa mah. Di kau lu jual hari kau suruh. Nih nih emnya megua me. Sini nih lu ngaji. Nono sudah terhak me. Sini dia gugup senyai. Ada lu ni balik kau bibi sok-sok balu labi wara. Tu uye dia lu siapa malah. Jauh lu kan muka umah boh. ยาสีเย็นมีดีไปสักสักเลยแบบกูเซียนยังยี่ตู้อุยยาเด็ดลงเงินเนี่ยมันเล่าหลัวจ้าวเสกคลีดองจะพยายามเป็นห้าปีท่าละแต่ว่าเตยจะชอบทานหรือเปล่าคุยไปเลยบ้าโตยาไปตู้ลงมาตู้ตมิลี่จ้าวเสกอิสินพี่มาหมุนหลัวลูกบ้าโตตู้ว่าเตยจะว่ากองงงชุดได้ละอ่ะมันเลยจุดเด็ดดาวตาดีชุดท่าจะมาโกบยันนี่ละเว้ยข้ามุลีสั่งจีนะบ่มาเลี้ยงกองลูกเชนลูกบ้ามาช้าบ่าวมาเว้ย เดี๋ยวจะมาเอ็มสันเลยสมัยก่อนต้องพี่เอาจูซ่าเข้าบ้านเลยแค่ตัดท้ายตัวนี่งั้นเสียอยู่เถอะทำโมจูเป็นผู้ใส่กุญแจดีละพี่ว่าไม่ต้องรู้มาเยอะจะมาไม่ตีเลยดีหรือวะนั่นเลยเอ็มมากระบาดเปลี่ยนนี่ละมั้งมันเลยนี่ตัวมีเนี่ยยามเช็ดกระบาดมาเจอละกู นับเพียงงาจุ่ยเว้ยไปมาไปด้วยอะไรก็บาดเจ็บอย่างนี้ก็งาลายตามยามยามไม่ดีละเนาะเขาแกไปว่าไหมกูมาเลยจะกูมาเลยสิเนี่ยมาเถอะเขาแกไปว่าไหมเฮ้ยตมิเฮ้ยตมิมาเลยน้องแกจ๋าเหรอแม่ตมิเลยกูโซ่ฉันเลยมาไม่ตัวเจ้าไงเลยแล้วที่ไปเรื่องไหนอะพ่อเราไปพาเลยบ่บ้าอีสันเขาชื่อไม่เจ้าหน้าเลยเฮ้ยงาไม่เนี่ยเพียงจะมาเราไม่เจ้าหน้าเลย ทีนี้ทำไมตัวนี้ด้วยไม่จงอ่ะจะได้คลีเรียร์ดีดีก็สุดว่าน่าเสียเวียร์ทีนี้ชิคก็ลองจูงเลยสุดว่าลีเซียร์ดีแกอุกามันแล้วทีนี้อ๋อแกงาช่วยเราเมื่อวานเราเนี่ยที่ไปสั่งตัวชาละเฮ้ยเมาเมาเลยเมาเมาทำไมเจ้าบ้าเลยพัดเราไม่จงหนักเลยตีเย็นนะที่ช่วยเราเนี่ยไปสั่งไก่ตัวตัวรอชาละตัวนี้ฮะเดี๋ยวสั่งฮะเมาเมาเลย ทำไมไม่เหมือนใจฉันรู้ที่ไม่สั่นนิ้วฉันรำมาหูเบาไหมทำไมไม่สั่นอะไรกันต้องฉันรำมาหูเบาอันนี้ไม่ใช่เราหูเบาล่ะเลยเกี้ยวฉันรำจังไว้จอมุ่งมาเลยใส่ฉันรำจังไว้อันนี้ผมไม่สั่นไม่ใช่มันดีหรอทำไมยังไม่จอดจ้องเงียบมาไหมทำไมไม่จอดจ้องเงียบมาไหม นี่ไงไอ้มาลูได้ไปสอบพี่เนี่ยไม่ใช่ไหนมาเลยถ้าตัวพี่ไม่จงใจมันรู้บ้างไปเถอะไปเถอะนี่ก็มัน ใช่ไหมพ่อพ่อเป็นอะไรนี่เอาจากหมอหมอเลยเจ้าเชี่ยนพี่รู้เสียหมอหมาเจ้าไหนกูอ่ะเชี่ยไอ้ยาเสียหมอหมาดูดีแล้วมีอะไรมาดูอาจารย์ยามยามยามีอาจารย์ที่ยามาแล้วที่
နေလိုက်ပါဖြစ်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ကျမလိုက်ခဲ့ပါမယ်နာမည်ပြန်လာကုန်ပါဟုတ်ကဲ့အသွားမယ်ငါတူလေးအဲ့ချေပါသွားတယ်ဟုတ်ကဲ့ဟုတ်ကဲ့ตะท่าตะท่าอภิรุณีไม่อยากจะอภิรุณีขึ้นไหนมาอูบะโลมาก็ไม่ขึ้นไหนเบ็ดเนตอปะซาแล้วชี้เอาเมดีคะเน2หยกสะล้องก็เลยไอ้หมอขอตีนพี่แล้วจ้วยท่าเอาเมดุขข์ยောက်ลาบีสุดแล้วญัตนาเนี่ยปิ้งๆแค่เพียงเนี่ยสวยญูตอเจินน่ะเนี่ยอ่ะมาเยตอเบ็ดนี้เนี่ยมาก็ไม่ขึ้นไหนไม่ขึ้นชี้เอาหมดตกไปอ่ะมาเว้ยကာမကြီးကတောင်းနေလို့မဟုတ်ဘူးဒါနောက်ဆုံးအားကိုးနေတဲ့လာလာမမောင်ဆိုရာလည်းငါရဲ့ညီတဝင်းနဲ့ကွဲတာသိတယ်လေမိဘကိုစိတ်ဆင်းရဲအောင်လုပ်တဲ့လူအဝင်ရောလေဟုံစီပြီးမနိုင်တခွဲသားလေအခုတော့ငတ်ကုန်ကြပြီမလားဒီမှာကွဲစားမမစိန်စီကိုလေជីជីတန်းကိုလွှတ်လိုက်တယ်အိမ်ပေါ်ရရဲဆိုရင်မမစိန်ကိုပွဲကတလားစားချူအဲ့နဲ့အဆင်ပြေခဲ့လားအဆင်မပြေခဲ့ပါဘူးရှင်ဒီလာထဲမှာတော့ဘယ်လိုနည်းနဲ့မှအဆင်မပြေနိုင်ဘူးလို့မမဆိုင်ကပြောလိုက်ပါတယ်တထားတွယ်ကိုအိမ်မော်ကလေးမှငှားမဲ့ပတ်စံတွေပေးလိုက်ရမှာဆိုတော့ဘာဆိုလို့လဲမခိုင်ကျွန်မသမီးလေးတွေကိုตระเวอะทิไม่ล้วยบาดิอะทิไม่ล้วยบาดิอะคุเฉยมาสระจานากอกมาพี่รออะทิล้วยเองอารมณ์กระหม่อมกว่านี่ขึ้นตัวเลยนะเนี่ยตะจี้อ่ะเซ้ออมาซวยผีไม่รู้ไม่ရှင်เลยมะหมอกกระหมามาตีไม่รู้ရှင်ไม่รู้ผิดนี่ชาดาเอ้อเรางูอยู่พี่รออแหมนซ้องไล่กว่าอารมณ์เกษาอุษาพี่เองที่กูเปลี่ยนหาแกดูอ่ะตะสิ่งนี่มาဒီအိမ်မှာကလေးမြောက်စလုံးကိုထားမယ်ဆိုရင်တော့စားလဲစားရမယ်စားတယ်လို့လည်းအလုတ်လုပ်ရจำมาละเหรอจำบ่าวตะมี้เออมีอ่ะไม่ล้วยตาลงๆงาตะมี้ดิโตยายมาท้าแกมาอมีตะมี้ดิญัตนาไงมาอมีเล่ซู้ใหญ่น่ะบ่ตรุอ่ะอลุ่ยอายไข้มาล่ะตุ๊ยายอี้กูขู่เด้สร้าตุ๊ยายเจซูรอสั่นยามมาบ่ตะมี้จี้ไข้น่ะนี่รอเลิกไปเลยบ่ล่ะเอ๊ะအနေကပါဆိုရင်တော့တမီးလှုပ်ပေးလိုက်ပါမယ်။ဖင်းနေမကောင်းအောင်လိုက်သွားမယ်အမေကို။စိတ်ပူအောင်ပြောပါနဲ့မမရဲ့။မမမလှုပ်ချင်တာရှင်ညီမလေးကလှုပ်ပေးပါမယ်။အမေစိတ်ချလက်ချတာသွားနော်။ဒီမှာတမီးရဲ့။တမီးတို့မမရဲ့မာချင်တာညီမညောင်ရံမဖြစ်နဲ့။တယောက်နဲ့တယောက်ချစ်ချစ်ခင်ခင်ချင်းချင်းနာနာနေ။တယောက်လိုတာတယောက်လှုပ်ပေးကြလား။ဟုတ်ကဲ့ပါအမေ။ဟုတ်ကဲ့ပါမမ။แม่เนี่ยแท้อาทิตย์นี้ซะไปได้ทางเดินได
ไม่มาอีกแล้วลูกอเมย์อ่ะงารู้ตะเกเว้ยวันนั้นตองแล้วป่าวอ่ะล่ะมาหอบป่าวมะแม่อเมย์อ่ะยูยูตะตาเป้งวยขี้อ่ะบ่าโหดอลี่อ่ะตู้บ่าตาถูชอบอยู่อ่ะนี่มาบ่าถ้าสมมุติอเมย์บ่รู้งารู้คุลี่ล่ะบ่ขอได้เลยเจ้านี่อ่ะพ่นเนาะแม่งารู้บ่ตัวเจ้าท้าไปมาแลอเมย์อเมย์ไต่กูยัดสัตตาเว้ย มาเอ๋อเมย์ก็ทำไม่รู้ไปเนี่ยตาสันอยู่ๆตาสวยบ้าเพื่อคุณนี่ลาเบียไม่ขอได้เลยเพ่เตยลุ้นไหลวะล่ะแล้วที่จ๋าจะเจ้าไม่ใช่อเมย์ก็ไอ้หลอๆไม่เปล่าบ้านเลยอเมย์แล้วตะคุกคุกขึ้นนี่ลุ้นนี่มาวะมาหอกกูงาตี้เหรอเพ่จะเตยว้าไปงารู้แย่บัวมาอเพ่ไม่ใช่หรอกพี่หรองาให้บัวเลยมา อันนี้อะไรไม่ใช่หรอกเนี่ยกันนี่จ้ะจิตาตะมี้ตะมี้ญาติแม่ฮะเลยแม่เมียจ๋าหมูพุ่นเนาะแม่เมียกันตะมี้หมูซ่าแม่เลยเมียเนี่ยไอ้มายกนี่จ้ะเลยตะมี้ญาติเขาน่ะซ่าตอราตรูอารมณ์ตีบีไปนี่แหละจิตาเลยวินทาไล่จ้ะตะมี้เหรอตะมี้เปล่าไล่จ้ะจิตา แต่สมมติเดี๋ยวพ่อลงมาเลยเดี๋ยวพ่อลงมาเลยตะมี้มีเมียเถอะถ้าตะมี้มีเมียไม่อีเม ไอ้สีกล้วยกระเดียวตะมี้รู้เลยนะมาสีกล้วยสีกล้วยงารู้แย่บัวมาอเพ่ไม่ใช่หรออเมย์แล้วไม่ใช่หรอ
ซีกั่วกะลีเนี่ยอภัยไม่ရှိတဲ့အချိန်မှာသမီးတို့ရဲ့နားမှာဖေးကိုစားရှိနေတယ်သမီးတို့မမေးကမာကျင်တာညီမညောင်ရံမဖြစ်နဲ့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်ချင်းချင်းနားလာနေတယောက်လိုတာတယောက်လိုပေးကြလာဟဲ့နောက်ဘွေးရဟာလေမုန်းနေကော်ဖီတွေလာတော့လေဟဲ့ရမ်းပြောရတယ်တိတ်ကဒီကမာကြီးလွယ皮哦沒有沒事了啊這樣凱你都要扣他啦哦什麼你也是是你看哪裡的這裡真是啊ပညာကိုမေတ္တာနဲ့ပဲရှာပါသမီးရေပညာကိုမေတ္တာနဲ့ရှာရမယ်ဟုတ်လားဖေဖေဟုတ်တယ်သမီးမေတ္တာဆိုတာအမတန်ကြီးကျယ်ပြီးလေးနက်တယ်သမီးကိုယ့်ရဲ့မြင့်မြတ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်တိုးတက်အောင်ကြိုးစားခဲ့သလိုသူတစ်ပါးကိုလည်းမြင့်မြတ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်တိုးတက်အောင်ဆောင်ရွက်ပေးတာကမှအဲ့ဒါမေတ္တာသမီးခုလပါပြီ။သ
မိမေတ္တာအယုံကြည်မရှိဘူး။လောကမှာမေတ္တာအကြီးမားဆုံးပါဆိုတဲ့အမိကိုတော့ယုံကြည်ခဲ့တာမှမဟုတ်ဘူး။လူအများစုမှာရှိတဲ့အရာဟာမေတ္တာဖြစ်တယ်လို့လူတွေနဲ့အထိုက်တန်ဆုံးအရာဟာလေအဲ့မေတ္တာပါ။သမီးဘဝမှာမေတ္တာရဲ့စန့်ခြင်းဘက်ကအကျိုးဆက်ဆက်ရလေရှိနေသေးတယ်။သမီးဘာလို့စဉ်းစားနေတာလဲသမီးအခုချိန်မှာအဖြစ်ချင်းစုံစမ်းတာကလေညီမလေးကိုတွေ့ချင်တာပဲညီမလေးကဘာဖြစ်လို့လဲဘာဖြစ်လို့လဲဖေဖေဩဘာမှမဖြစ်ပါဘူးသမီးရဲ့သမီးညီမလေးဘာမှမဖြစ်ဘူးကိုဘလာတို့မိသားစုတစုလုံးကတော့မျိုးသားမှာမရှိကြတော့သူတို့အားလုံးပြောင်းသွားကြပြီကိုဘလာကဖိဖိရဲ့ငွေကြီးအထောက်ပံ့ကိုအများဆုံးယူခဲ့တယ်မိအဲ့ဒီငွေတွေကို तू မဆက်နိုင်တော့ဖိဖိတို့မသိတဲ့နေရာကို तू ခြေရာဖြောက်သွားပြီတမီးထားလိုက်ပါဖိဖိအခုချိန်မှာညီမလေးကိုတမီးကတော့ပြန်ခေါ်ရင်လေအေးဒေါက်တာမခိုင်းဆိုတဲ့မိမကြီးကိုအရှုံးပေးပြီးတော့ညီမညောင်ငိုကြီးချက်မှလည်းခွင့်ရအောင်ပါပဲဒီမိမကြီးကိုလေပိုင်ပိုင်နိုင်နိုင်ပြောပြီးတော့ညီမလေးကိုအပြီးပြန်ခေါ်နိုင်နဲ့နေကြမှာသမီးကိုပါတော့တော့ရှာမယ်ဖေဖေကမကြီးအချင်းချင်းနေပါသမီးရဲ့ခြေလမ်းတွေကိုပိုးပြီးကြကြလမ်းမလို့အပ်နေပြီ။ဟာရီရဲ့မမတို့ရဲ့အန်ဒီဆိုင်ကရန်ကုန်မြို့မှာအကောင်းဆုံးဖြစ်နေတယ်။မြင့်ထန်လည်းဒီဆိုင်ရဲ့ new customer ဖြစ်နေမှာပဲစိတ်ချ။ဟုတ်ပါပြီ။အဲ့ဒီတော့မမခုံယူပါရယ်ဌာလေးရယ်။ Hello ။ဟုတ်ကဲ့ဦးမိုးစံ။အော်ဦးမိုးစံလို့လူကြီးမျိုးမှာကျမတို့ဆိုင်ရမကြိုးဆိုဘူးဆိုရင်ကျမတို့ SNDA ဆိုင်တွေခုံယူစရာရှိတော့မှာမဟုတ်ဘူးလေဟုတ်ကဲ့ခုံယူရမယ့်စာကြိုးဆိုပါရရှင်ဟုတ်ကဲ့ပါမဟုတ်ဦးမိုးစံဆိုတာဦးမိုးစံဆိုတာမြမပြည်မှာနှစ်ယောက်မရှိဘူးလေဒါဆိုမိုးနဂါကုမ္ပဏီရဲ့ဥက္ကဋ္ဌအမိုးဆန်ဆိုတာပေါ့သိချာတော့ပေါ့မမဟိုထောက်သူနဲ့မိတ်ဆက်ပေးစမ်းပါဟုတ်မိတ်ဆက်ပေးလို့တော့ရပါတယ်ဟုတ်ဒါပေမဲ့ဒါပေမဲ့အမိုးဆန်ဆိုတာတခုလဲပြီးတော့ဘယ်မင်းကလေးကမှစိတ်ဝင်စားတော့သူရဲ့စီးပွားရေးလုပ်ငန်းတွေမှာပဲနစ်မြုပ်နေတာအဲ့ဒါကြီးပြောမလို့မလားထန်အောင်သိပြီးသားပါမမထန်လည်းအဲ့လိုလူမျိုးကိုမှတွေ့ချင်တာထန်မာစတာသီးစစ်တွေ့ပါမမမိတ်ဆက်ပေးစမ်းပါဦးမိုးဆန်အာကျေးဇူးပါတယ်ရှင်ဟဲ့ဦးမိုးဆန်မိတ်ဆက်ပေးရအောင်ပြောပါဦးမိုးဒါကမင်းမြတ်ထန်နဲ့မဟာစည်းဝါးရေးချန်ပီယံတက်နေတာလေကျမတို့ဆိုင်အတွက်တော့ဂုဏ်ယူစရာကစတမာတယောက်ပေါ့ကျမနာမည်မင်းမြတ်ထန်ပါ Glass to see ပါဦးမိုးဆန်မင်းမြတ်ထန်နော်နာမည်ကနာကောင်းတာပဲကျန်စောရမဟာသီပံတွေThis is the menu for topic about. ဦးမိုးစံနဲ့မတွေ့ရသေးတဲ့အချိန်ထိရောအဲ့ top ကိုရွေးလို့မရသေးဘူး။အခုရောစဉ်းစားလို့ရပါတယ်။အော်အဲ့ဆိုရင်အခု topic ကရောဘာများလဲမသိရဘူး။ ASEAN ဒေသတွေမှာအောင်မြင်ဆုံးလုပ်ငန်းရှင်ဖြစ်တဲ့ဦးမိုးစံရဲ့စီးပွားရေးနည်းပြဟာများတဲ့။ Very interesting ya. ဟုတ်ပြီကျေးဇူးတင်ပြောပါတော့။ဆိုတာဘာနဲ့ဘာမှမဆိုင်ဘူးလို့ပဲတကယ်မှမဟုတ်ပါဘူးလေဘလို့ပျော်ရှင်မှုမျိုးမှဘာနဲ့မဆိုင်ပါဘူးအမေနဲ့အမလိုလဲဘယ်ရောက်နေကြပြီလဲမသိဘူးငါရင်ကုန်ပြောင်းလာရတာသိမှာမဟုတ်ဘူးဒီတက်ကော
င်တရားပါမလားလိုချင်လို့လည်းလက်ဆောင်ပေးရသေးတယ်။ကျေးဇူးမတင်နိုင်ပြန်ပါလေ။လူတစီတင်လို့လားလား။ဟင်။ဒါဆိုရင်လူစစ်စစ်ပါနော်။ဟုတ်ပါတယ်ဗျာလူစစ်စစ်ပါ။တပြင်းဒီချန်နဲ့ဘာဝင်လို့တာလဲ။ဟာတခုခုဝင်ခေါ်ရလားယင်။ဟာ။လူတမျိုးတွေကိုဆွဆွနေတော့ဗျာ။မေဘော။ပုံစံနဲ့တင်တာကြည့်တယ်တခုခုပေါ့။ကဲဘသူ့အမယုံလို့ရမှာမဟုတ်ဘူးတဲ့ဟိုဝင်းစားကောင်းလိုက်ဝင်ပြီးတော့တခုခုနဲ့လူတွေမှာအများကြီးပဲတဲ့တခုမပေါ့ဘူးဗျာဘယ်တခုအမျိုးသားတွေမှလည်းမပေါ့ဘူးကိုကဒီချမ်းအနောက်ချမ်းမှာနေရကိုတခါမမြင်ဘူးလားကိုနာမည်ရမ်းထက်ရမ်းနေပါတော့ကဲကိုအိမ်နဲ့ဘာလာလိုက်တာငင်းကိုရေလောင်းချင်လို့ရှင်ဘယ်လိုလုပ်ရတာလဲရှင်ဆိုတော့မိရှင်ဟာလေနမနဲ့လာအောင်တော့ရှန်ကားရလူပဲဘရော့ဘန်ဆိုတာဒီတိုင်းယူလို့မရဘူးလေအချမ်းကြီးနဲ့ကြောပဲယူရတယ်ဦးမို့လို့ချမ်းသာပြည့်စုံနေတဲ့လူတယောက်က propose လုပ်တာကို the main claim ဆိုကိုယ်ယူလက်ခံကျင်ကြမှာပဲလေဒါပေမဲ့ပြောပါတာမေမြထန်ဆိုတာအမြဲပထမနေရာမှာပဲရှိခဲ့တာဟောမေမြထန်ဆိုလို့ကျတာပထမနေရာမှာပဲနေရာမှာဆိုရတယ်ပေါ့ဟုတ်လားတူတရမပြောနဲ့အပြိုင်တော့မရှိစေရမမရေအဲ့ဒါရောက်နေတယ်သားလေးရထက်ရောက်နေတယ်ဟုတ်ပါတော့မမေကနန်းကြီးတုံးနဲ့အကြသဟင်းကားပို့ခံလိုက်တာ။အော်မတန်နာတို့ကတော့လေအာနာစရာတွေဖြစ်အောင်လုပ်ပြန်ပြီကွယ်။အာနာပါတယ်။ညရလာရန်။ကြွရနန်းကြီးတုံးအရင်ကြိုက်။ဟုတ်ကဲ့ညားပါတယ်။အဲရလူတွေရေထွက်ကိုတေချာထွက်ပြီးတော့မှထည့်ပေးလိုက်ပါလေ။အော်တေးစံတို့ထွက်လိုက်ပါလေနော်။ဟိုတေးစံကလေထမင်းချမ်းပဲစားတာပါရဲ့။ဒါမျိုးတွေမစားရဘူး။သမီးလေကြိုက်နေပေးလိုက်လေသမီး။ဟုတ်ကဲ့မမီရန်ခဏလေးတော့ဟုတ်ကဲ့ပါသားလေးอ่ะဟိုမိမိရဲ့အလုပ်တွေကိုပဲဝိုင်းကူနေရတာပေါ့။ဒါကဘာနဲ့ကြောင်းပြီးတော့ရလဲ။ကျွန်တော်ဘော်ဒီနဲ့ကြောင်းပြီးတာပေါ့။မမီကတော့သူ့လုပ်ငန်းထဲမှာကျွန်တော်တထဲဝင်လုပ်စေချင်တာ။ဒါပေမဲ့ကျွန်တော်အခုစိုက်ပျိုးသူ့စီမံလုပ်နေပါတယ်။တက်ခွားပါနဲ့ကျွန်တော်စိုက်နေပါတယ်။ဩော်အေนี่ไล่จ๋าก้าวบ่อเด้นแตกตัวอย่างตูรู้เป้ไอ้ชื่อจ๋าจ๋าน่ะเดี๋ยวหลุนเลยอย่าไอ้ไม่ชื่ออย่าอูล่ะหึเนมาจิงกูจิงไม่สักก้าวบ่อเด้นแตกตัวได้หลุนนี่ประสบควนลงจุจ๋าไอ้เฉกเป้บ่าดิดอกูนี่จ่อเองมาได้ป่าวอ้าแม่นะตัวบ่ซี้อ่ะกูน่ะก้าวบ่อจนป่ามาวะครับเนี่ยเลยเยเรประสบควนลงจุจ๋ามาจ้องเลยอ่ะเปียนพี่ครับเนี่ยไม่รู้เปียนบ้าแล้วนะมึงเนี่ยมากูนี่จ่อจุรุเสียอีเนาะတို့ရသူစစ်စုဝအရင်ဇင်းတဲ့ရံဘယ်နဲ့လို့ပါအရင်ဇင်းတဲ့တာအရင်မကြည့်ဘူးမိုးထုတ်သွားရင်တော့ကားကဇင်းတက်သွားမယ်ဇင်းတက်သွားရင်ဘယ်အဖဲကြီးတော့မှမကဲဘူးဟုတ်တယ်ကလမပြောတာမှန်တယ်ဘိုးကလေးရွာတော့မယ်အာတော့ကပါပြန်လို့ပဲပုဂံနဲ့လိုက်ခဲ့ပါဟုတ်မလိုက်တော့ပါဘူးရပါတယ်ကျေးဇူးပဲနော်တေးရလေဒီပေါ်တဲ့နဲ့ဆက်ပြီးစောင့်နေမယ်ဆိုလို့ရှိရင်
မိုးချွတ်တော့မရပါဘူးဘာမှအလားတမလို့ပါဘူးချမ်းချင်းကဲ့ရပဲသိရလေကွာလွယ်တော့ဘာလို့ခက်အောင်လုပ်ချင်နေအခုရှင့်ကနေလိုက်လို့လွယ်ပေမဲ့နောက်ဆက်တဲ့အခက်အခဲတွေတွေ့မှာကိုကျမပဲသိပါရဲ့မဖြစ်ပါဘူးတော့လိုက်ပါပါနော်သိသိရင်မလဲဘူးဆိုလို့ရှိရင်ကိုတော့လုံးဝမသွားဘူးအာဒါဆိုရင်တော့ရှင်ကကျမကိုကူညီရမဟုတ်ပဲနောက်ဆက်တာမျိုးဖြစ်သွားပြီလားအလွမ်းလာလာအကျန်းလာလာတော့မသိဘူးကလာရနော်ခိုင်းရရုံးပဲမာဒီမျိုးအကိုအမမလိုက်ဆိုကျမလိုက်မယ်လေကုသိုလ်ရတာကြာအတူတူပဲလေအကိုရဲ့ကျမကုသိုလ်ရရင်တော့ခေါ်နေရမဟုတ်ဘူးဗျပြီးတော့တွေ့ရကြုံရမင်းကလေးကိုကျွန်တော်ကောင်းမှာကျွန်တော်ခေါ်တင်တာမဟုတ်ဘူးဟဲ့လို့လားကိုပြားပါတော့ကိုအကိုမချစ်တောင်းတော့ကလမလည်းရှင်းလေဟာကဲပါကိုရန်ထက်ရဲ့ဟိုရှင်ဘလို့ကိုကျမလိုက်မှာမဟုတ်ပြန်လိုက်ပါအောင်ကားမလာကြတဲ့ဒင်းတော့တမျိုးဟာအဖြစ်တင်းနေလိုက်ကြပြောပြောလိုက်ရှင်ဟိုမှာကားလာပြီကားလာပြီတခိုင်းရပြီလာတော့မယ်ဟေးသိသိရရန်စည်းကျင်တဲ့ကားဟိုမှာလာနေမမဲတက်တော့နော်တော်တာနေရာမရောက်ဖြစ်နေဘူးဟောမယ်နော်ခေါ်ရင်ဇာလမ်းမဖြစ်သေးပါဘူးလေအိမ်နီးချင်းမလို့လမ်းကြောင်လို့ကုညီတဲ့သဘောပါဟာဘာပဲဖြစ်မမီဟာတိတ်ဆန်တဲ့ရန်နဲ့ဒီထက်ပုံပြီးရင်းနှီးခွင့်မပေးသင့်ဘူးပြီးတော့ရန်အမေရဒေါက်တာနာကလည်းသူ့သားအောင်မအိမ်ပေါ်မနဲ့ဒီလိုမျိုးရင်းနှီးနေပဲကြိုက်ပါမယ်အမလေးတိတ်ဆန်အောင်လေရန်ထက်နဲ့အယောဝင်မို့မမီကိုရိုင်းသေးသေးချာချာကိုအမိန်ထောက်ထားပြီးသားသမီးရန်ထက်ကိုစိတ်ဝင်စားဟုတ်လားမမီရလေဒီလောက်အုပ်စဘောရုပ်ချော်တူဦးရီးတော့တာကိုသမီးကစိတ်ဝင်စားပဲနေပါဘူးအေးမမီလိုချင်တာလည်းအဲ့ဒါပဲလေတူဦးရီးတော့တာဆိုတော့နည်းနည်းလေးဇရာချကြည့်ပါလားလို့အဲ့ဒါလေသူ့ဘက်ကဂယူဆိုင်မှာကိုကဂယူဆိုင်မှာပေါ့သမီးဘက်မှာလည်းဝိုင်းဝိုင်းလည်နေအများကြီးရှိအောင်ဟဲ့သမီးကိုဘက်ကအမ်းမဲဆိုရင်တော့sorry อ่ะ sorry လောက်ထားเนาะသမီးပိုင်ပါရဲ့မမီးอ่ะသမီးอ่ะဟိတ်ဆိုရင်ပြီးနေမှာဒါပေါ့ဒါသမီးဦးမိုးဆန်နဲ့လက်ထက်တော့ဟာဘယ်လိုသမီးတိုင်းမရရှင့်မို့လားသမီးသူ့ရဲ့တူဦးသီးတော့ဒါရင်းနေပြီးဆုံးသွားပြီသူနဲ့သူ့မိမတရားဝင် divorce လုပ်ပြီးကြာလာပြီဒါဆိုตมี้อ่ะซ้อมแผ่พี่ดิอืมโหมอสอ่ะตะเฉมมาเลยตมี้นี่ตะตะลงเหมือนเล่นตองตาแกช้ำตาจริงนี่ตูก็ป่ายนะมี่ตมี้เนี่ยโหมอสเนี่ยถุยเลยเฉยๆไม่ตูดองมุล่ะโหตะสามาป่าเนี่ยมิตรอ๋องงาตมี้อ่ะยုံพี่ปงอัดตัวมาอ่ะโหมอสเนี่ยตมี้เนี่ยเล่นแท้ๆเนี่ยมาไอ้อฉิดิไม่ป่าวูกาวเนี่ยมาโหไม่ရှိดาမင်းမျက်ထံအမြဲတမ်းပထမဆုံးနေရာမှာပဲရှိရမယ်။ထိုင်နေကားနဲ့နေနိုင်အောင်လည်းအချမ်းသာခေါ်တာ။မြန်မာနိုင်ငံမှာမော်ရယ်အမြင့်ဆုံးကားကိုပထမအောင်ဆုံးစီးပြီးစွန့်ညစ်တာမင်းမျက်ထံပဲဖြစ်ရမယ်။ဟာ။ကိုပိုင်ရင်နဲ့နိုင်ငံကူးမယ်။ရွှေချင်းနင်းနဲ့စက်ကြံရင်ရှိသလိုမနောက်နိုင်ငံဘာမှမရှိသေးရဘူး။ဟာ။မမီးရဲ့ချမ်းသာခြင်းအစ်စ်အမှန်ကိုမသိပဲလောကစည်းစိမ်တွေကိုတတ်မဲ့နေရင်ဘယ်လိုဒုက္ခမျိုးတွေတွေ့ရတတ်တယ်ဆိုတာခင်ပြင်ရပြီဦးသိဘွေးရရထားတဲ့ငါသမီးကဒါတွေကိုတောင်မသိတော့ဘူးလေလားလောဘဆိုတဲ့နယ်မြေဟာအရေးမရှိဘူးသမီးပူလောင်လုံးလာပါလေသမီးရဲ့ကျင်းဆိုရဲ့ပူလောင်မှုဟာပိုပြီးဆိုးတယ်ဗျာ။အမေက
လူစင်းဟဲ့ကိုဝဲမှာတည်တည်တည်စင်းဟဲ့ချင်းတွေကိုခက်ခါတည်တည်နဲ့ခံစားရရဲ့လူပါအဲ့စင်းဟဲ့ချင်းတော့မယ်သမီးတို့မိသားစုရဲ့ဘဝပြတ်ခဲ့ရတယ်ပိတ်ခွဲရှင်ဝဲကွဲခဲ့ရတယ်စင်းဟဲ့ချင်းချမ်းသာခြင်းတွေကိုခွဲခြားပြီးဆက်ဆံတတ်တဲ့လူတွေကိုသမီးရဲ့ခြေထောက်အောက်မှာကြမ်းမောင်းရင်းချနိုင်ရမယ်ဆိုတဲ့ရှင်းမဲ့ချက်တော့ဘုဆန်ဆိုတဲ့လူကြီးကသမီးဘွားမပေါပါဟဲ့အောင်ကျန်ဘာလဲကျန်မိမိမယူရင်ရောမိမိမဒီတက်ခွာပင်လိုပဲယူဆိုင်ယူရမှာလဲဒါတော့ပါဟာရမယ်မင်းကဘုံမူတည်တာပေါ့ဘာလဲလေးခုပြုစုယူရနေတဲ့ဒီတက်ခွာပန်းနေတဲ့ညယူမယ်မိမပူပြီးလှမယ်လို့ဆိုလိုတာဆိုပါတော့အလှဆိုတာခံစားရတဲ့လူရဲ့စိတ်ပေါ်မှာမူတည်ရပါဘူးအချို့ကြောက်လဲအပေါ်ရန်ရုပ်အလှောက်ပဲဦးစားပေးပြီးတော့မျက်လုံးတက်ကြတယ်အချို့ကြောက်လဲစိတ်အလှောက်ပဲဦးစားပေးပြီးတော့မျက်လုံးတက်ကြတယ်ညီဝန်ကအဲ့ဒါဆိုရင်မင်းကဘယ်မျိုးစားရပါဒါတော့ပြရတော်တော်ခက်ပါတယ်ဘာဖြစ်လို့လဲဆိုတော့ငါလိုတာမှန်ပုတုစင်လူတွေအနေနဲ့အပေါ်ရန်ရုပ်အလှောက်မမောတက်ကြမှန်လို့ပေါ့အကောင်းဆုံးတော့ကွာရုပ်ကောစိတ်ကောလှတဲ့မိန်းမမျိုးတွေတော့ပုတ်တယ်ဟေးဒီနေ့တော့ရှော့အောင်ရန်ဟာဒီမှာဟဲ့အောင်ငါနဲ့ကြိုက်ခဲ့တဲ့မိန်းမလေးတွေအားလုံးကစိတ်ပုတ်တက်ကြတာကြီးဟောဒါတော့ကွာတူရတူရရှုရဆိုတော့ဘောဟဲ့အောင်ကွာနော်ဟာစိတ်ပုတ်တယ်လို့မင်းကဆိုလို့လားမင်းရယ်ကိုကိုအထင်ကြီးနေတယ်မင်းမျက်ခွက်ကြီးမင်းမှန်လဲပြန်ကြည့်လို့ကမြောက်ရုပ်ကများအေးမင်းပြောတာမင်းပြောတာမင်းနဲ့ကနေတွေ့မယ်ဟုတ်လားဟုတ်မမေးသိပါတယ်တားရယ်တားချစ်နေတဲ့မိတ်ကလေးကတားကိုပြန်မချစ်သေးဘူးမလားသူနာမည်ကတေးဟိဆန်းနဲ့ဟာမမေးဘာလို့အဲ့လိုတော်ပြီးပြောနေရလဲသူကတားကိုဘယ်တော့မှပြန်ချစ်လာမှာမဟုတ်ဘူးတားမမေးပြောရည်တယ်တေးရယ်ဘဝတစိတ်တွေတားကိုမမေးသိပါတယ်တားရယ်အမေဟိုတေးကအမေမျိုးမဟုတ်ဘူးမမေအဲ့ဒါကိုလည်းမမေသိတယ်သာကိုဘလာနဲ့ဒေါက်တာမခိုင်တို့ရဲ့ပြောဆိုလေးကြည်ရတာတခုခုဘုံွယ်ထားသလိုပဲအင်းလေလူငယ်ဆိုတာကတော့အချစ်တွေစုံစားရတာဝါသနာပါကြတာပါပဲမမေပြောတော့သာလက်ခံပါပဲတေးရတန်ဖိုးကြီးရဲ့ကြောက်ရင်တခုမှတေးကိုယသနာတန်းဝင်လာတော့စူးစမ်းဖို့ပြုပါတေးကအတန်းပညာမမြင့်ပေမဲ့စာဖတ်ရအရန်ဝသနာပါတယ်ဗျာ तू ကစာဖတ်တာဝသနာပါတယ်ဟဲ့လားတေးရဲ့ဘဝကိုစာနာအပေးခြင်းနဲ့စိတ်နဲ့လာရင်ဒုက္ကိမေဒီမြေကပန်းမှာရှင်ဟာသာနာတည်းလိုက်နေဟဲ့အခန်းထဲမှာညင်ပြီးဘာလို့ဘုရားဘုရားလို့ဟမ်ကျောင်းကဘာမှမဟုတ်တာမဟုတ်ပါဘူးလေဘာခေါ်လိုက်တာလဲငါ့ကိုပြန်စားပြန်စားငါ့ကိုဘိတ်စရာတော့ဥဇော်တိကလွတ်လပ်သောစိတ်ခြုံချားမှပုံဖြားသို့ဖြင့်မလေးညီရလေစာကြီးပေကြီးတွေဖတ်ပြီးငါတို့ကြောကျင်တယ်ပေါ့ဟုတ်လားဒီစာရင်ကြီးဖတ်เสียမလိုဘူးမဟုတ်ရပါဘူးထင်တိရစာဖတ်တာကဘာလို့ပါလို့ပါဒီစာအုပ်ကိုနိသိရေးစာတော့အမှတ်တရရမ်းဟမ်你呀哪都不掉撒飞他就漏回来了哈啦不好的爷爷爹给我又到到给我背呀啊中债了所以呢爹没办法没办法妈妈你呀哪没没开你就开的哈啦爷爷没把地瓜来哪都把天到哪在嘛哎这些地瓜来了这怎么到了谁背着爹都掉着妈妈不信吧我说嘿啊哭了我才不会漏回来了我变得哪怕哎哎怎么也怎么
你哪不明白了？妈，您被这样了，被狗这样了，他什么人啊？他南京的，爹妈俺的妈，我们他那母子命啊，都困难在叫来，俺都家里也不来，都俺没住，都没人照顾了，啊，没住，爸叔爸妈都没人照顾了，我不表什么。妹妹进来，生下我的你要挂住我他们，不就去挂他们？阿爸子呀，你你呀，你闺女是得劲的。讲了讲蛮长的，但是阿面那么讲过长的，过阿面呢，阿爸子呀，你记得的是咯？奥奇嘛，把你骗你的是咯？没听见咯？西瓜伊都嘛是咯？奥奇嘛，把你骗你是咯？骗你阿龙丢的，过阿面呢，阿爸莫记得嘛？哎，你要邀请点谁去嘛？不得呢。Okay, right. 我冇别人买的。嗯。看我哩，阿哥那是乡里的那呀，在河边捏的那呀，叫做什么？看你太面目了，我冇有那边，龙娃 ，absolutely。哎，咱们看你嘛，这可危险。我来说说阿拉个。看你对住我 ，explain。我嘞，太你呢？哎，对住你，阿噜噜你培养哪方面？哪呢？太你，我摸了西瓜的老家的，哎，对住弟弟有路子呐。哎，对，我摸太我，阿困也不要没咯。看你怎么样？我身上比如阿噜细心滴哒。你妈比妈细的，乌木白的龙啊，阿龙哦，好厉害！天雷对，水也比的沙洲对，哟。他天雷也没，都看我破了他，这上必须走的，天雷。哪里？哪里？不是办那个？我们罗布达巴达面嘛，龙庙嘛，西沟也是拉港的。我们外边山木里，阿龙厂里来太多，别的你嘛，要哪啦？说罗，对讲他没讲。这屋里玩的没穿的，穿好的呢。厂里个啥？我们外地拉港的，等他来着，喏。没有得体呢，对呢。得体不嘛，老人家。哈，没得体，老人家的路，哪个啥嘞？业绩也挂，俺们上不了的呢挂。他们要就业表没？就得体呀，去年的二月嘛，路他们要今年提交来了。那么说，他们要今年要交了是啊，交拢我们是。我得体老拢，他们要他妈看他少。
မင်းတတိယငါ့ကိုဖုံးနဲ့ချိန်လို့ငါလာတာနော်အဲ့တော့မင်းတို့ကငါရောက်နေကြောင်းအကြောင်းမကြားပဲနဲ့ငါဒီမှာစောင့်ခိုင်းတာမင်းတို့တရားကားလားကွာမင်းတို့မလွန်လုံးဘူးလားမလွန်ပါဘူးဒီမှာကျုပ်တို့တတိယလှုပ်ရှုပ်နေလို့ခင်ဗျာပြောပြီပဲကျုပ်တို့တတိယလှုပ်ရှုပ်နေတဲ့ချိန်မှာဘလို့လူမျိုးမှပေးမတွေ့နိုင်ခင်ဗျာတွေးကျင်နေဆိုရင် तू အားရလေစောင့်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာအထဲဝင်လို့ရတယ်ထိုင်မဦးတန်းထိုင်ဖုံးဆက်ထားရဲ့ကိစ္စနဲ့တူရယ်အမြတ်ထပ်ပြောချင်သေးလို့လေကျွန်တော်ကတော့ MID Export Info မှာမကြခင်ကမှတာဝန်ပြောင်းယူလိုက်တယ်ဒါရိုက်တာပါတတိကျောက်စံတွေရုတ်တရက်တည်သွားတဲ့ကိစ္စမှာယာနှုံးအလိုက်ရောရမယ်ဆိုတာကတော့ရှင်ကတာဝန်ခံတာဟိုကျွန်တော်တာဝန်ခံတော့မဟုတ်ပါဘူးကျွန်တော်ကသင်္ဘောချင်းမှာတာဝန်ယူရပါတယ်ကျောက်ပစုံရဲ့တာဝန်ခံကရောက်မလာပဲရှင်ကဟိုကျွန်တော်ကိုထင်မလဲပါနဲ့တတိဟိုကျွန်တော်ကပစုံကုမ္ပဏီမှာအကြာကြီးလုတ်ခဲ့ဘူးတဲ့သူဆိုတော့ဝန်သားကြီးပေါ်မှာထားတဲ့တန်ရောစီ Sorry ပဲဦးတန်ထိုင်အဲ့တန်ရောစီဆိုတာအလုံးလုတ်တဲ့နေရာမှာအမှိုက်ပဲကျမလိုချင်တာတန်ရောစီမဟုတ်ဘူးတာဝန်ကျေဖို့စိတ်ကရှိဖို့တခါတလေလူမှုဆက်ဆံရေးကတိတ်ပြီးအရေးကြီးပါတယ်တထေကျမကြောက်ပစုံနေရဲ့အကြောင်းကိုน้ำมันเลยโหลရှင်ทิ้งนี่ล่ะหอยมาจับปะสนเนี่ยตะบาวอ่ะจม้าโกไรตุเตตนะหลุดท้ายสาดั้นผัดจิได้จับปะสนเตียโยคะจังไม่หอบพูตุเมียหลุดจังคันไล่ยะตอกซ้าเม้มะเนี่ยพยายามมีเปลี่ยนเพ่เนี่ยหลุดจังน่ะคันไล่ยะคันอ่ะขัดซုံးมั้ยဆုံးရှုံးသွားတဲ့ကြောက်ပစွန်တန်ဖိုးရဲ့အရေးအတွက်တိုင်းအတိအကျပြန်ရောပေးနိုင်မယ်ဆိုရင်တော့လုံးဝလွတ်လပ်စွာနှုတ်ထွက်ခွင့်ပေးမယ်ကမ္မပီးတဲ့အချိန်တိုင်းသာသိပြီးတူတောင်းလို့ပါတယ်အလုတ်ကလည်းနှုတ်ထွက်ရမယ်ယော်လဲယော်ရမယ်အဲ့ဒီတော့တက်တက်ညာညာနဲ့အချိန်ပေးပြီးစဉ်းစားစီခြင်းနဲ့ဗျာတို့ကကုမ္ပဏီပေါ်မှာတစ္ဆာစောင့်တည်ပါတယ်သစ္စာစောင့်တည်ရဲ့ဆိုတာနတ်တုတ်တာတခွဲပေါ့တကြိမ်သစ္စာဖောက်လိုက်တာဟာမစင်တဆက်တဲ့ဟာနတ်တုတ်တာပွဲမှာမစင်တဆက်ကြသွားရင်ဘာမှစားလို့မရတော့ဘူးလေဟွန်းဟုတ်ကျွန်တော်ကိုမိုးကိုဖုန်းဆက်ထားပါတယ်ဟိုကိုမိုးပြန်လာတဲ့အထိတော့စောင့်စီခြင်းနဲ့ဗျာဟွန်းရှာလေဦးမိုးပြန်လာအထိကျမရွှေ့ပေးလိုက်မယ်ကျမရဲ့ဆုံးဖြတ်ချက်ပြောင်းမလားမပြောင်းလားစောင့်ကြည့်လိုက်ပေါ့ကြွနိုင်ပါပြီမောင်ရမ်းတဲ့ကိုယ်တိုင်ဘဝယူဒီဒီကြာကြာလာပြောသွားတာတမီးရဲ့တမီးမသွားရင်ဘဘကြီးဂရီမဒီယာရောက်မှာပေါ့ရောက်တမီးရှမ်းထက်ရဲ့မွေးနေပွဲကိုညီလုံးဝကောင်းစရာမလိုကိုကိုကိုပွဲမတော်မှသိဖို့လိုတယ်နော်သူမွေးနေပွဲကတမီးမသွားရင်လည်းစီမပါဘဘကြီးရဲ့တော်လေးကိုလည်းตมิกรีไปถ่ายดีกว่าโหมลามาวโอ้ดิโนตามีกาจิโลโกตุนยากองซามาวจောက်เดอายุตมาเลยตะนี่เปลี่ยนวุ่นเลยพี่กองกองทุกข์อย่าอู้เมดีอวดซาเลยก็ตมิอยู่ท่าบาตะนี่ตมิด้วยติจาบอกต้องวนละบาเลย
叫你，叫我。มาไข่นัววุ้ยหลุดถึงเนี่ยน้าจ่าไหลตาเนาะน้าจ่าเราไม่หอบูฮอริตมีเล่นหน้าเพี้ยนนี่ลูกอ๋อเต้ซอมบ่าวจนอุ้นเล่าเต้ซาไปทางนี้ตัวลิโหดีโลลูซีก้าในญาติสู่มะลาเย่บูตายจောက်ตัดเดโหอำมาใต้ป้ออ่ะเนาะควยไม่โดบูตายมาค่ะซาจิบ่าวแล้วไปไปนะนาไซไผ่ชินดอตนาเยตูรีดอตายันทายันเยมวยนิมิงลาปวยมาตุโกไดเตชินตะบုတ်ขินติโซเผาเปยยูด้วยตังเงินจิ่แม่มาเมตตาแยกขันอ่ะบาเรชินเนี่ยถ้าก็ทะจีนสัวตลอดก้าวหน้าไปอคุณโหจีจูด้วยตัวเจื้อสุเหมือนกันคุณอ่ะบ่รู้ที่เราดีแค่ไหนอย่างเนี่ยแหละอะไรล่ะเนี่ยฮะมวยนี่บ่ไปตาโหบ่วยเนี่ยไปบ่ลาได้ตุเสียมวยนี่น่ะสอนตัวมาตัวรู้ดีกว่าไอ้จม้าบัวเปลี่ยนได้มั้ยต้องมามาถั่วตัวบ่เนาะทุกข์ไปแม้ตาเมียบ่บ่ฉันมาวะเกยตรุติดตัวละเตยดีอินอ่ะหนีไปแล้วงูบีถั่วอยู่ซะแล้วโดยเฉยไอ้เนี่ยนี่ตกไปแล้วกูอ่ะตีเลยสวกขอแล้วมาตีกูลงมาตาวมากูยังไม่พอมานะตีตียังจ้องอยู่มั้ยมาจ้องมาเนี่ยตีกูอคันตะกาเลยโหเทศาไปถามไว้ตัวจ๋าว่าเตี้ยยอกก็ตุ้ยตัวโหลเค้าเนี่ยจุกกูตะเกียไม่ฉิบไปเนี่ยจุกไม่มาอ่องยานี่บ่าว
对，对，一个不露相的呀嘞，啊！没对劲了，暴露。哥，我们干了。干嘛呀？这样我们欺负了。 妈看你爸看你了嘞，这把你背没嘞？哎，你别说了，你不在了不？都没那嫂嫂们弄嘛，走路俺俩在里边啊，干啥？爹。 第一股水走了，第一股南京那么好，第一股现在嘛走了，干啥？第一表面都听到，过不能落泪了。过不完嘛嘞，估计要来几度拍表，辛苦不啦？ 他把他骂不走没？恭喜你嘛，随你多大了，爹在那干哪里的？羡慕的吧？老了，老了。好嘛，恭喜你嘛。 ตาสรุษิตาตีเอกก็ไม่รู้สิมาตั้วจังเลยฮึเสียชอบเลยป้าตาเอ๋ตุ้มยาเอ๋ข้าให้สิมิงคลีจังเลยเลยด้วยพี่ฮะตาตุ้มมาป่วยเลยไม่เต็มไหนมาอุ้งตาเอ๋ไม่มีตัวตีเอกตุ้มยาเอ๋มาลุลุ่มเนี่ยลุ่มมาเต็มไปซะแล้วมาไม่มีอ่ะตัวมาลุ่มไปป่วยเนี่ยสิเนี่ยเราตัวเราหน้าตาเอ๋ ที่แม่เคลียวเสียชอบเลยป่ะเราตาเนี่ยสั่งเจนี่สกามิโอไม่มาเจอเจ้ามาไม่ได้บอกท้าวเลยตาเนี่ยไม่สั่งเจนี่ตาจ้ะไม่มีอาจจะแค่มีแต่ไหนสงเลยอยากไปเกล้าตาจ้ะพี่ไม่มีน้าเลยพี่ก็จูซาบ้าไม่มีตาน้าเลยป่ะตาเป็นไงตีกูสงชูมขันเลย ตายข้างซ้ายจะเป็นมันไม่น่าเลยพี่บ้าตาคุณลงได้เจนี่เราเลยมันไม่มาจี้ป่าวตายตาอุ่นเชื่อแล้วเนาะ
မမေခွတ်လွန်ပြီးသဘောတူပေးခဲ့တယ်ဒါပေမဲ့အဲ့ဒီဒေါက်တာမာခိုင်ဆိုတဲ့မိန်းမစီမှာတောင်းပါဒီမိန်းမကိုတားရမယ်ဆိုရင်ငါတာဘယ်တော့မှမိန်းမမယူနဲ့ငါဘက်ကတော့မစီစဉ်စရာရှိတဲ့ကိစ္စတွေအားလုံးငါစီစဉ်ပြီးဒီကိစ္စနဲ့ပတ်သက်ပြီးတော့မင်းကိုပြောစရာစကားတစ်လုံးမှမရှိနောက်ထပ်တစ်ခါငါအိမ်ငါ channel ကိုထက်ရောက်လာတယ်ကျူးလို့ဟုတ်နဲ့မင်းကိုတရားစွဲရမယ်။ဒီပြတော့ကွာ။ကောင်းပါပြီ။ကျွန်တော်အခုပဲပြန်ပါပါ။ဒါမှမယ်အတော်နောက်ဆုံးပြောပြမယ်။အတော်သားသမီးချင်းကိုချင်းစာစိတ်ထားပါ။လူဖြစ်ပြီးတော့လူမဆန်တဲ့စိတ်မထား။အတော်လည်းသမီးမင်းကလေးမွေးထားတာ။ဟုတ်ဆိုရတယ်အဲ့ပြန်နေတော့အရှက်ကြောက်စမ်းချမ်းနေမှာရခဲ့ရအောင်ဘယ်မှာမဆောင်ဘူးဘာလို့ညစင်းနေဟုတ်ချင်တယ်တပိထံတွေ့လို့ရှိရင်သူဒီကန်းကိုဝင်လာမယ်တဲ့တေးကိုသူတို့ကသူများအိမ်မှာလုပ်နေအလုပ်သမားတယောက်နဲ့အတင်းပေးစားတော့မှာဆို။တေးအခုပဲကိုနဲ့လိုက်ခဲ့။အေးပေါ်လေ။ကိုရဲ့ပေါ်နဲ့မထိုင်နဲ့မဟုတ်။ဒီကုလူအောင်ရတဲ့တေးကိုစစ်မချတာ။သူအနိုင်ကျင့်တယ်တေးအခုလိုမျိုးညှင်းခန်းနေတာဘာအကြောင်းမှမရှိဘူးတေးကိုလာပြောခုပြာတေးကိုလည်းခိုင်းလိုက်တာအလုံးမလို့ဘာနဲ့ကိုရတဲ့တေးကိုရနေတာကိုလည်းမင်းပဲပထမအောင်ဆုံးရှင်းတော့ပြည့်အမကိုရတဲ့လို့သားမိပါမင်းရမမူတေးတီးဆုံးကိုရချမ်းမျိုးသိင်ကြညာမယ်တေးဘာသာလို့လဲတေးရာသူပြောပြောကြိုက်လို့ခိုးပြေးကြတာပဲအရှက်ကွေးတာဘာအကြောင်းရှိလို့လဲဟမ်တေးကိုလိုလိုက်လာမင်းနေနေတော်နေကိုရတဲ့တော့တာမျိုးရေဆုံးရေဆုံးပြီးလိုက်ပြီးဒုက္ခပေးမှာတေးတော့မမပြေမနော်တေကတော့ပြေမကွတေတေဟာလာတိုင်းချစ်စစ်ဆိုတာတော့အခက်ခဲလို့ရှိကြတာပါကဲကဲဒါလည်းပြန်လို့နော်တေတေကကိုတဘွားလုံးစားတော့လုံးစားတော့အဲ့လိုမျိုးလှုပ်ဆက်တဲ့ဆိုလို့ရှိရင်ကိုလက်မခံဘူးတေးကိုရှာဖို့အတွက်ကိုနောက်ဆုံးအချိန်ထိစူးစမ်းပါတေးကိုရချင်တယ်ဘယ်သူမှမမချင်ဘူးတေးကြီးပြည်မနော်တေးကိုတနာခင်ပြမတေးတေး
哎，得要命！录片呢？来，老录就我给你录。ကျမမဟုတ်ဘူးလေဆောရီပဲဒီမတရားရဲ့မင်္ဂလာပွဲကိုဖီအားတစ်ခုခုကြောင့်ဒါမှမဟုတ်အာနာပါနာနဲ့ရောက်လာကြတဲ့အဲ့တည်းလို့ကျမထင်ပါတယ်ကျမကတည့်ရိတ်ဆန်ရဲ့အမအရှင်မင်းမြတ်ထံမှာအုတ်ထင်းသူကျမရဲ့ဆန္ဒတစုံတရားတဘောတူညီမှုမရှိတဲ့ ဒီရိစံရဲ့ဘဝကိုဖျက်လို့ဖျက်စီလို့တဲ့ဟာရီမင်္ဂလာပွဲကိုကျမဖျက်သိမ်းပါမယ်။အဲ့ရောလူကြီးမင်းတို့လာလမ်းတိုင်းပြန်နိုင်ပါပြီ။ ကုံဆုံးသွားခဲ့ပါပြီမရှိစင်းရဲ့လို့ဒုက္ခရောက်နေတဲ့မိမတယောက်ကငွေ2000လောက်ချီတာကိုအကြောင်းပြုပြီးတော့တမီး2ယောက်ကိုခွေးလိုကျွေး
นัวหลูคายอเมียมาตอหลูตูรอก้องหลินเมียเมียก้องมวยซ่าแกหลูจม่าหลูมวยตูมวยเปียงแกบิเมญิมาเลอหออะปองซ้องปิสิตะคูหลูตะบ้อทามะเตยงจุยอะเสหลูยงซินปัญญามะตินเป้แบเนตะกาไปทาแกงก้องหลูตะเทซ่าใจเปียนหรอเลရှင်တို့ကမနာလို့မရှုစိတ်ဖြစ်ပြီးအချမ်းချမ်းသာပြောင်းနဲ့ပေးစားဟမ်အဲ့လိုလူမျိုးရဲ့ပါဇက်ကတရားဆိုတဲ့စကားကိုတိုက်ရဲသေးဟဲ့လားဟဲ့ဟမ်သူညာလေးကိုကြောက်ကြောက်နှိုက်ပြီးတော့မျက်နှာပြောင်းနှိုက်နေတယ်ဟာမသူညာငွေအရောက်များဟောပြောင်းတိကျောက်လာလုံးနေတယ်ငါ့အိမ်ကခုထက်သွားထက်သွားငါ့အိမ်ငါ့အိမ်လို့အော်ပြောနေရဲ့ရှိရဟိုမိကျခွန်လောက်ရှိရစီးစိမ်ဥစ္စာလေးကိုခုဘသူပိုင်ပါလဲရှင်နေကြီးရေကျိုးတစ်စိမ်အောင်ကြောက်ခဲ့ပါဩဒီမှာကျမကိုတရားဆွဲမလို့လေမိမကြီးတယောက်ရောက်ရဲ့စီဝိုင်းချီပြီးပေါင်းတဲ့ဥပဒါဒီတိုက်နဲ့ဒီချာကိုကျွန်တော်မှုရဖြစ်တဲ့ဥပဒါကြီးထားမှာအပေါင်းထားခဲ့ပါတို့မဆနိုင်တာကိုညို့တစ်စာအချိန်ချင်းပေးခဲ့ပြီးဖြစ်ပါတယ်။ပြီးခဲ့တဲ့လကပဲဒီတိုက်တဲ့ချာအပေါင်းဆုံးပြစီဖြစ်သွားပဲ။ငါအရှုံးမပေးဘူး။အရှုံးမပေးဘူး။ငါရဲ့စီးစိမ်ဥစ္စာတွေပုံပြီးတော့ဒီတိုက်နဲ့ဒီချာကိုငါပြောင်းဝယ်မယ်ဟဲ့ရုပ်ကမမရဲ့။တနာစရာကောင်းလိုက်တာလား။သူများချမ်းသာကြွယ်ဝပြီးကောင်းစားအောင်မနာလို့မရှိစိတ်နဲ့ယူတော့ရှာပြီအော်ရှင်းနေကြီးဒီတိုက်နဲ့ဒီချမ်းကိုဘသူပိုင်သွားပြီလဲဆိုတာပြောလိုက်ပါအောင်ရှင်းနေကြီးထာမူးစီကုပ္ပီပတ်ချင်းဟောဒီကဒေါမီမြတ်ထံပါပဲရှောင်းလိုက်လားမချမကူစီးနေစိတ်ဖနက်တည်းရင်ဘုရားတော်ရှိသူများပတ်စံအရောင်နဲ့ဟိုပြောင်းဒီပြောင်းဖြစ်နေတယ်ဆိုရင်မိမတယောက်ကဘလောက်တန်နဲ့ဖနက်စီးနေတယ်ဆိုတော့သိရလားဟမ်ဘာလာကိုအားနာပါလေသူမျက်နှာနဲ့ကျမတရက်အချိန်ပေးလိုက်မယ်မနေ့ပြန်ညက်နေကြရင်တအိမ်လုံးကိုတော့လာခံမယ်ရှင်တို့ပစ္စည်းရအတ္တတချောင်းပြင်တို့တစတော့မမြင်ရှင်ရှင်းနော်ဘယ်ဝမမရောက်ဘူးတေဦးမမရောက်ပြီဆိုညီမလေးဖျားရိုက်လဲရှောက်ဖူးမယ်ပြီးတော့နေရာဆောင်လဲရှောက်လဲမယ်နော်မမอ
ဘာဖြစ်လို့များလူရင်နဲ့အယောင်းဝင်ခြင်းနေရလဲလူဆိုတာတတော်ဝါရီထဲမှာကြောက်เสียအကောင်းဆုံးပဲကောက်ကြစ်တယ်လှည့်ဖြားတက်တယ်ရုံမှာအစိုးဆုံးကဟန်ဆောင်တက်ကြတာကြီးပဲအခုမမရဲ့ပဝင်းချင်မှာမမရဲ့စီးစိန်ဂုံးရှိန်နေကြပြုံးပြက်ခေါင်းညိနေတဲ့လူတွေအားလုံးဟာမမကိုရရောက်တာနဲ့နောက်ကျုပ်ဓာတ်နဲ့ထိုးမဲ့လူတွေကြီးပဲမမလေးဒီမွေလေးကိုမမောင်းလို့ရှားနေတာမဟုတ်ဘူးနာကြီးခံပြင်းလို့ရှားခဲ့တာမမရဲ့ဘဝမှာအချက်ဆိုတာမရှိဘူးအဲ့ဒီတည်းလူတွေကကဲရတာရှုတ်ချမမလောက်ရပြီးမဆိုင်ဘူးမင်းမျက်ထန်ဟာလူတွေအားလုံးရဲ့ထိတ်မှာအမြဲတမ်းရက်တည်နေရမယ်ဒါပဲတခုတော့ရှိတယ်ညီမလေးရဲ့ချစ်သူရန်ထက်ဆိုတာနဲ့မမတွေ့မယ်သူ့စီကိုယ်စီတတ်မှတ်ပြီးရင်တော့ညီမလေးကိုသူနဲ့အပြင်ထွက်လိုက်ဝင်ပြင်မယ်ဟုတ်ပြီလားညာညိုရေဘာလိုက်မလဲညီမလေးနေရာမဲ့ခါကိုလိုက်ပို့ပေးလိုက်ပါပါဘလို့မမအောင်ရပါနဲ့စိတ်တစားဝေဒနာတယ်မို့လားတောင်းပါပါနဲ့တောင်းပါပါနဲ့မင်းနဲ့တူလိုက်တာချာဆိုလို့ငါတို့ညီမမြောက်တယ်ပဲရှိရငါတို့ဘဝအရင်နှောင်းကလိုမျိုးတဲစုပ်ထဲမှာထမင်းချမ်းခဲကိုအတူတူစားခဲ့ရဘဝမဟုတ်တော့ဘူးနော်လူတကာခေါင်းမော့ပြီးကြည်နေရတဲ့အနေအထားမှာနေလူတကာကိုအမေလျှောက်ခေါ်လို့ရမလားဟမ်ဘာကောင်းနေမှာလဲအဲ့အမေဆိုတာလုံးဝမရှိတော့ဘူးအဲ့လိုမပြောရလဲမမရဲ့မမေဟာလေအရင်တော့ညီမလေးတော့ပေါ့ဘလို့တော့ချစ်ခဲ့တယ်တော်စားတည်းစအခုနေ့ကမှဘာပြလို့အဲ့နေလို့ဟမ်စီးစရာကမေးစရာတက်အဟာနောင်းကပြည့်စုံနေပြီပဲမဟုတ်ဘူးလားမမထင်လို့ပါဘုကမာလေးမိခင်ရဲ့မြစ်တာလောင်းလုံကြုံစိတ်ချရတဲ့နေရာဆိုမရှိပါဘူးမမရဲ့ညီမလေးဟာလေအမေကိုမတူတူအောင်ရှာမှာပဲသူများအိမ်မှာကိုမွေးထားတဲ့သမီးနှစ်ယောက်စလုံးမွေးနှစ်တောင်းနဲ့ကျုံလုတ်ဖို့ရောင်းသွားခဲ့တဲ့အမေအမေကဘလို့ဒုက္ခမျိုးရင်းနဲ့ကြုံနေနိုင်မှမသိဘူးအမမရဲ့ဘလို့ဒုက္ခနဲ့ပဲတွေ့တွေ့လေကိုသားသမီးရဲ့စီကမရှက်ရအောင်ပြန်လာမှာပေါ့ဟမ်သူပြန်မလာတဲ့အတွက်ငါတို့ဘဝမှာအမေဆိုတာမရှိတော့ဘူးရှိခဲ့ရင်လေအဲ့ဒါအမေအတုပဲဘယ်ဘဝရောက်ပါမမရဲ့အမေကအမေပါပဲတိရိစ္ဆာန
ี่ยัดถ้าตัวตามีเยอะตัวถ้าจีมูไม่แม่เนาะไอ้ชิวนี่ไม่พาลูกตัวตีตัวแข็งฮะชาวชาติเอาอย่างหัวจ้ะตีให้กับไม่ได้เอาลูกสู้อะไรมาละมาไหมตีให้เป็นดอมไม่เอามาสู้หรอกนะไม่เสียวตีให้เอาตัวมาไหมทำไมตีเสียง่ายเลยไอ้แม่สุดท้ายอยู่ไอ้มาแท้มาแท้แม่มีเนาะที่จะทำยังไงนั่นยังไงแม่เนี่ยเสมาเนี่ยพ่อเขาจะทำยังไงแม่เนี่ยฮะเนี่ยเจ้าสิตีมาพ่อเขาไม่ใช่พ่อเขามาตีแม่ไม่รู้จะได้แม่ไม่รู้มาจุดเดียวใช่ไหมแม่ไม่เสียตีไอ้เจ้าสาวมาไหมเจ้าเดียวตีมาตีเสร็จนี่เราจีซะเราเจ้าเราตีฉันนะเธอที่ชูมาเหรอนี่ไม่มาหรอกรวยตีตัวแกเหรอเนาะนี่ชิมานี่นักกว่าเสด็จไปตีแล้วเนี่ยนี่ไม่ชอบชิมานที่ไปสู้จองแกเลยที่จองแกให้ค่าที่มูอยู่ที่ว่ามาเขาจะไปร้องว่ามาจองรีบยาสิเนี่ยที่สู้จองมาที่อะไรบ่ไอ้ไอ้มาสู้ยาเนี่ยพี่ที่รู้มีโอเคเตยบัวคีนาตายาဖြောက်ပြူနေပြီပြီးတော့တေးရင်နာမှာကိုကဘဝလက်တွေကိုကောင်းတက်ရောက်နေတယ်အများရန်ရှိတယ်ကျေးဇူးတင်လိုက်တာရင်ဒီခီးမာလေးတေးရင်မမေကိုလည်းရှိစေခြင်းလိုက်တာအခုချိန်မှာแม่ๆเตยยังตะดีหาเว้ยเจ้าตัวตุชายด้วยเตยแม่ๆเตยเปลี่ยนตุ่ยมาเปลี่ยนตุ่ยบ่ซิโลเลยกูสุตองดิยังเตยบ่มาอะกูโลမျိုးคันซ้าหน้าแลปีนี่หายอยู่เลยเตยยังหัวจีนี้มีบ่ายังแค่ผิดๆเลยตี้พ่อหาการเข้ามาไม่ทีแม้แต่เนี่ยหนีไปแล้วแม่ญาณเล่นๆหนูเนี่ยอาเป้มวยกุนี้มวยอายาอยากได้อ่ะเนาะเอ้าဆိုလို့ရှိရင်ကိုယ်ကမထင်မှတ်ထားတဲ့နေရာဒုတိယဟုတ်လေအဲ့လိုမျိုးပြောရမှာမဟုတ်ဘူးဟိုရန်ကတေးအပေါ်မှာအခုလိုမျိုးဆွန့်စားနေမယ်လို့တေးကမထင်ထားခဲ့မိဘူးလေဟိုပြီးတော့တေးဘဝကျောင်းနဲ့ကြီးရဲ့ခြေခံလေးမှာမမမရုပ်ရက်ပေါ်လာပြီးတေးကိုအခုလိုမျိုးကယ်တင်လိုက်တာတေးဘဝမှာလေအခုလိုမျိုးတစ်ခါမှတွေးရမတွေးခဲ့မိဘူးမမလေးအရင်ကတမန်ကိုကောင်းလာလို့ရရဲ့သူကဘလောက်တောင်နာကျင်ခဲ့ရတယ်လဲဆိုရင်
အခုဆိုရင်သူလူရေကိုတယောက်မှအယုံကြည်မရှိတော့ဟာလူရေကိုမယုံကြည်တော့ဟာတယ်မဟုတ်ဘူးမေတ္တာတရားဆိုတာကသူကမယုံတော့ဟာမေတ္တာတရားဆိုတာလေခါတိမှုတစ်ခုလို့ပြောထင်းနေတာညာရဲ့မေတ္တာတရားကိုမယုံကြည်တဲ့သူကမေတ္တာဖြစ်မရနိုင်ကဲပါကိုဖျားသမနဲ့ပါတာရအောင်နော စေတနာကိုအကျိုးပေးတဲ့စူပါကမိန်းမရယ်အလောက်ငါတို့ကျွေးမွေးစောင့်ရှောက်လာတဲ့အကျိုးကျေးဇူးပေါ့ကွာမိန်းမလည်းဒီမှာမင်းလည်းသိပါတယ်ကွာမောင်မောင်ရလာတဲ့ကြောင့်ဘယ်နာမှာဖွက်ထားတယ်ဆိုတော့အလားပြစ်ကိုသိရမယ်မောင်မောင်ကမသိခင်မှာသူမိန်းမကိုပြောတော့မှသိကြတယ်ကွာကားမောက်လို့အလားခေါင်းထိတိုက်ပြီးအတိတ်ကိုမေ့နေတာသူကခေါင်းပြန်ကောင်းလို့ရှိရင်ကြောင့်ဘယ်နာမှာဖွက်ထားတယ်ဆိုတော့ငါတို့ကပြစ်ကိုသိရမှာအခုချိန်မှာတော့အလှငါတို့အကျိုးပေးနေပြီအကျိုးပေးနေပြီနေပါဦးစိတ်မနှံ့နဲ့အလှလိုယူမရှင့်ဘာကျိုးပေးတာတက်ကိုရှင်းအောင်ပြောသားမအောင်တော့ပြောပါမယ်မင်းမရေဒီနေ့အလှရဲ့သမီးဆိုပြီးတော့မင်းကလေးတယောက်ငါ့ကိုလာပြီးတော့တွေ့တယ်သူနဲ့ပါလာတဲ့ကောင်လေးရောသူရောတော်တော်လေးကိုချမ်းသာဖို့ရတယ်ကွာအဲ့ဒါသူ့အမေနဲ့တူတယ်ဟုတ်မဟုတ်သိကြပါတယ်ဆိုပြီးတော့ငါ့ကိုမေးတယ်ဗျာပြီးတော့ဦးလေးသုံးမှုဆိုတော့လောလောဆယ်ငွေ1000ယူထားပါတဲ့မိမကြီးအလှတော့ငါတို့ရွှေဥဥပင်းနဲ့အဖိုးတန်ရွှေငန်းကြီးဖြစ်နေပြီဗျာရှင်းရတာပြောနေတယ်ရှင်းရွှေငန်းအိမ်မှာမရှိတော့ဟင်ဟာမင်းဘယ်လောက်ဘာလို့လဲမင်းအဲ့နဲ့မောင်းချလိုက်ပြီလားဟာဟုတ်တယ်ကျုပ်သိမခံနိုင်တော့လို့နောက်တော့ကိုခေါ်ပြီးတာဝန်ပေးလိုက်တယ်ဟာမိသားမအောင်မင်းတမန်နောက်တော့အိမ်ဘာလာလောက်တာလဲဟိုခိုင်းစရာရှိတော့ခေါ်တာပေါ့တော့ရှင်းကောင်မအိမ်ကိုပြန်မလာနိုင်တော့တနေရရာကိုပို့ခိုင်းလိုက်ပြီ။ကွာမင်းတော့အသုံးမကျတဲ့မိန်းမ။အုံနောက်ရှိတဲ့မိန်းမ။ရှင်းမဲအုံနောက်ရှိတယ်လို့ထင်နေသလား။ဦးရှင်းသမီးကကိုဝင်နဲ့စိတ်အောင်ပေါ်ရောက်နေပြီ။နောက်တော့ရတယ်အလုတ်ပြုတ်လာတယ်။ဒီလောက်အခက်ခဲဖြစ်နေတဲ့အိမ်မှာရှင်းကောင်မကိုတင်ကျွေးမထားနိုင်ဘူး။နော်အလှကြုံအတွက်အမိုက်ပဲ။အေးမင်းကိုပြစ်လိုက်တဲ့အမိုက်ကရွှေဖြစ်နေတယ်ဆိုတော့မင်းသိလား။ဟမ်။မင်းတော့ပတ်စံလိုချင်တာပဲသိတာ။ပတ်စာရတဲ့နီးကြော်မင်းနည်းနည်းလေးမှကိုမင်းတို့စိတ်ဝင်စားဘူးဒီလောက်ထိဂွင်ကြီးကြီးရအောင်ငါဘလောက်ထိထန်ဆောင်ခဲ့ရလဲမှတ်လေဟမ်ဟမ်ယူသားဟန်ဆောင်အောင်လို့လေငါကုန်တော့ရှက်လာပြီရှက်လာပြီငါပါဆက်လို့ကောင်းမလဲအလားငါတို့စီမှာမရှိဘူးဆိုတော့ဟိုမင်းကလေးမသိခဲ့ငါပတ်စံများများရအောင်ငါကြံစီရမယ်နိုင်ရင်ကိစ္စကိုပြောပါဦးလေဒီမင်းထန်ရဲ့ဒီအစိမ့်ဖတ်တယ်လေကျွမ်းကျင်တဲ့အလုပ်သမားအနေနဲ့ဒုက္ခတွေလည်းနောက်တူးဆိုတာရှိတာအဲ့နမဲကျမအလုပ်သမားစီးနေမှာမရှိဘူးလုပ်ထရမယ်လေဟာတင်ထုံးပါသူ့အတိရည်ပြီးခဲ့တဲ့တန်းကလည်းဇာတိတမကတော့လောကထုတ်လိုက်ဟုတ်ပါတယ်ဟိုတော်တော်လေးဒုက္ခရောက်နေပြီပါအဲ့ဒါဟိုဦးရဲ့သားပါရှေ့ဆက်မပြောနဲ့ဦးဆိုင်ရယ်ဒီတင်ထိုးဆိုတဲ့လူသမားနဲ့ပတ်သက်ကျမချက်ပြန်မရဘူးဘယ်လိုအောင်မင်းကအခုချိန်မှာလေနောက်တိုးခင်ဗျာမဟာသူမိမမိပွားကစိတ်စဲဆိုတော့နောက်မဖြစ်အောင်ဦးတောင်းsorry ပဲဥစားမြေမြက်ထံရဲ့သမိုင်းမှာနောက်တစ်ကြိမ်ဆိုတာဘယ်တော့မှမရှိဘူးသိပါလေ
မေမြတ်ထံဆိုတာတက်ထားတွေ့ရဲ့တမီးဆိုတာသိလိုက်ရတော့အာကိုတကြီးနဲ့ဘူးကြီးလာတယ်။မင်းတို့မိသားစုငတ်နေတော့ငါရဲ့ခဏအလုံးလုံးမှာခံလေးကောင်းဆက်မြဒီနေရာမှာတတ်ထားတော့ရဲ့ဆိုရဲ့နာမည်ကိုထက်ခါထက်ခါမပြောမိဖို့အတွက်စင်စင်ပါထက်တော့မယ်ရှင်ကသူနဲ့မိတ်ဆွေဖြစ်ရုံနဲ့ကျမနဲ့ဘာမှမဆိုင်ဘူးအဲ့ဒါချင်ကျမစီကဘာအခွင့်အရေးမှထက်မရနိုင်တော့ရဲ့အပြင်ရှင်ဟာပိုပြီးကန်ဆိုးသွားပြီလို့မှတ်ပါဟာမဘဝတည်းမှာမင်းဆိုတာမရှိဘူးကားလည်းမစားချင်ဘူးဟာဟာရရဘာသာဘာသာလာစမ်းလို့ဒီလိုအချိန်ကြီးတစ်ချက်မလုပ်နဲ့ဘယ်တော့အောင်ဘောင်းတော့ပဲမင်းရတဲ့ဟိုးငွေးထုတ်ထားတဲ့အမေရင်းကိုတောင်းပါဘူးပြစ်မရင်းလိုက်တာတကယ်မကြောက်ဘူးမနာတာပါပဲမယုံမရှိနဲ့မင်းကပြောလိုက်မင်းရလေဘယ်တော့မှဖုံးကြည့်လို့တက်ရှည်မနေမသားဘူးဟုတ်မှာမင်းရတာဒီလိုနေ့စော်ကားမှုမျိုးငါဘယ်တော့မှမမေ့။တောင်မြိုက်သွားမယ်မင်းရဲ့စီးစိမ်ချမ်းသာတွေကြားထဲမှာဒီတသက်လုံးပြောင်းနေတယ်ကျိုးစား။ဒါကမြောက ရဲ့ရွာကုလေးစီရကြီးသူရှိတဲ့ရွာကဘုံတန်းကြီးတန်းတော်တော်ကိုခက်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 သွားမှာခွက်ကိုရောက်သွားပြီသူမရှိဘူးဆိုလို့ရှိရင်သူသွားတဲ့နေရာထပ်ပြီးလမ်းရအောင်မာသမီးကိုစားကုလေးကအပင်မခံပြီးသွားပေးပါမယ်ကျေးဇူးတင်ပါတယ်ကုလေးရေဟုတ်အဲ့ဒီသွားရဲ့ကုန်ကျစရိတ်တွေအားလုံးနဲ့သမီးတောင်းဝယ်ယူပါမယ်အဲ့တော်တော်လောက်တော့ဒါလေးမစ္စမြေသောရအောင်ခေါ်လာခဲ့ပြီပါနော်စိတ်ချပါဥလိယမနက်ဖန်းကိုသွားမှာကျေးဇူးတင်ပါဥလိယတနည်းအစဉ်တရာအားလုံးစီစဉ်ထားလိုက်ပါမယ်ဧခွေတာဓုတာဓုပါတာဓုကြီးမကြီးမအေးဓုရောကြီးမကျွန်တော်နောက်ထိုးတငယ်ချင်းပါအကြီးမဟင်အကြီးမတတိဆေးုံတင်တာအရေးပေါ်တွေးလို့လို့တဲ့အဲ့ဒါတွေးတွေးမှုရော့ဘာသမီးအသက်ထက်တန်ဖိုးရှိတာဘာမှမရှိဘူးရော့ဒီတက်ကလေးကိုပေါင်ပြီးတော့လို့ငါပြန်ရင်းပါဆိုတော့လေပေါင်ထားသေးရငါ့ကိုပြန်လာဖို့ပဲနော်ဟုတ်ကဲ့ဟုတ်ကဲ့ဒီကဟုတ်ကဲ့ဆက်ချပါကျွန်တော်သွားလာမှာနော်ဒီကမနဲ့တော့မရှိရတဲ့ကြားတဲ့ဘယ်ကွတ်တကောတန်ကောဝင်ပွင့်နေလားမသိပါဘူးဟဲ့ဘယ်ရနေဘလို့ရောက်လာလဲညရထားပေါ်မှာလူချင်းကွဲသွားလို့တန်လန်းတိုင်းကညလုံးလျှောက်တနေ့လုံးလျှောက်တစ်ခီးသေးနဲ့လျှောက်ပါများတော့ခရီးရရောက်တယ်တော့တော့တော့ဖောက်ပြီလားမမညအားရတဲ့ဘုံမတတ်ထားလားသိမရှိကမရှိစောက်သေးကောင်မရှိဘူးအဲ့ရွယ်တဲမှမစသေးဘူးမင်းမင်းကြီးမှမျိုးပို့လိုက်ပြီရထားတော့တင်ပေးလိုက်တော့မအဲ့ကိုရောက်အောင်ပြန်လာတယ်ရောက်ခါလေးမြို့ချီရောက်လို့ရတဲ့ကိုတက်ကမြက်ခဲပြစ်ချမယ်မြက်ခဲပြစ်ချလို့မဖြစ်သေးဘူးမိမရေအလှကိုရှူးဝင်ဥခမ်းရအောင်မဟုတ်ဒီမှာကြည့်ဟုတ်ဒီမှာပါလိမ့်လို့ပိုက်စံပိုက်စံလာမင်းစားပြီးဘယ်မှမသွားနဲ့တော့ဟမ်ဆာဆာကျက်တော့ဆာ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 ဟုတ်ဟုတ်ဆာဆာအလားပဲဆာနော်ဒီချာရှာတော့အင်းကြီးရဲ့အားလုံးတက်တယ်အဲ့ကြားရဲမှာရှိနေတယ်တွေ့လားမတွေ့တော့ဟိုမှာစောက်တွေကြားရဲမှာရှာကြည့်ဒီကဆောင်းတွေကိုတိတ်တန့်မိုးထားလာ။အဲ့ကြားထဲမှာထည့်ရင်ထည့်လိုက်တယ်။
你你要咋变西餐了直接跟我说这个 boss。 是啊，你来提报没？妈妈，你妈那个可爱死了，可哪台？你妈咧在修罗呢，修罗那路咧阿咧路天嘛输赢呢，都跑到那有修阿咧路天家阿爸妈妈。Good， 这个龙你也不输吧？咋派他们得地大？咱们你妈的拍的三牛爷，先平时也讲米，得有好那样三牛的，啊，可可多点木有，没得没米来那不？妈妈拍你家，是不是三牛爷哟？你妈的没拍不完，拍不来，我在那没办法，妈妈。咱们妈妈的，我烧在妈的，卤一转，弟弟的苦苦别在家吧，哎，来查来吧。阿库妈妈表姐呢？第一次阿库的咯，我以前逗你。因为老干妈妈这爸妈妈好变咩？不是对么逗的这第一次这个，都啥品没有了。后来妈妈，你妈的娃这，没品没的，一日几给啥这都来米呀嘛。我也得老命一斗呢，是咯？给啥子找业绩了不呢？第一三段业绩也是来给啥？都得吃的，没那边不得你来买是咯？别人没钱了没有？好歹嘛，第一三。你不管嘛，妈妈在腰疼心里啊的，没弄老得有了，啊？你妈那些小大木鱼，就是木鱼哦，零来不，啊，可以修不，老干也少你啦。你要看老年的生，俺们现在还先来吧。妈妈有钱不？我水呢，他那弄了八多嘞。好，这老没买阿皮。这弄小个天，嗯，难道看面呢？看没看没过？这弄呢，什么皮肤呀？打扰我们个拉骚弄，那卡在面那钱塞过来，不问不问也问。嗯，哎，你不问啊？问没？对嘛，有嘛一点没啥啥的。啊，哎呀，这哪个肯定追上了呀？咦？哎，你有嘛衣服？他他妈里底要管，都没属于来家里的管。这个说，哎，你有嘛衣呢？他他妈里啊，爸妈没多。我讲说呀，哎，有嘛衣呢？他他妈里我大米多的路标比了，对嘛，豁达的。比如他他妈里是啊，我娘娘呀，哦，念你的的。这两年了，我真老照顾你啊，真他妈的。你讲咩？哎，他他妈里是啊，不多，都不了钱了。嗯，
အခုမှခမားတို့နဲ့ပတ်သက်တဲ့နေရာကိုရောက်လာဦးအောင်ရှိကလင်ကြီးလုံနေတဲ့ကောင်မလေးနာမည်ကတိရိစ္ဆာန်တဲ့အဲ့ဒီတိရိစ္ဆာန်ဆိုတဲ့ကောင်မလေးကတထေးမကြီးမေမြတ်ထံရဲ့အချစ်ဆုံးတဦးကြီးသောညီမလေးဗျမေမြတ်ထံဟာစကားအခုမှလှပြီမေမြတ်ထံမေမြတ်ထံတို့တို့ဘုံအနိုင်ချင်ကြသူမလည်းကြောက်တော့တကယ်တော့တိရိစ္ဆာန်နဲ့အဲ့ဒီအယူမကြီးဘာမှမဆိုင်ဘာမှမတော်ပါဘူးဗျာမေမြတ်ထံကိုညာမရလို့ညီမလေးညာပြီးတော့ညာနေတာဗျာဟိုဒီနေ့ပြန်ရောက်မယ်လို့သာဖုန်းမွှဲလိုက်။ခံနေတော့စင်ကာပူဒီနေ့ပဲထွက်လာတော့မလို့။အဲဟုတ်လား။ခဏကြည့်ရနေပြန်သွားတယ်။ဦးမိုးစင်ကောင်ကရှိနေတော့မာကြီးမှရှိတဲ့ဦးမိုးရဲ့စီးပွားရေးလုပ်ငန်းတွေကိုတော်ရုံထက်မြက်ထူးချင်ကိုမြင်မနေတော့စိတ်မလွယ်ဘူး။အခုကခံလေးကဦးမိုးထင်တဲ့တော့မှပူပြီးတော့ကောင်းတယ်။ကောင်းပြီလေရှင်။ကျမလေးဒီနေ့ဒီအချိန်ထိကိုဖြစ်စင်တာကိုဖြစ်အောင်လုပ်ဖို့ရလို့ခုကူကောင်နားလည်ဖို့ဒီစင်နာပြေကဲပါထားပါတော့အဲ့ဒါတွေခံလေးကစင်ကူလိုက်လာမယ်ဆိုတော့ဦးမို့ကိုတိတ်တရီရလုံးလို့တော့မဟုတ်ဘူးနော်ဟိုမာလေးတေးဆန်နဲ့ရန်ထက်နဲ့ကိုခဏအများဆုံးလက်ထပ်ပေးစင်တယ်ဦးမေအဲ့ကိစ္စဦးမေနဲ့တိုင်မဆွေးနွေးချင်ရပါတယ်ခံလေးဒါမြဘာရေးကြည့်လို့တော့ရမ်းတယ်ဆိုတာတခြားလူမှမဟုတ်တာစင်ကာပူပါဦးမေနဲ့အတူတူစီးပွားရေးလုပ်နေတဲ့ကိုလွင့်ရဲ့သားကိုလွင့်နဲ့ဦးမေဆိုတာကနှစ်ယောက်ပေါင်းမှတစီပွားအဲ့တော့သူတို့နှစ်ယောက်လက်ထပ်ပေးလိုက်ရင်ဦးမေကပိုဝင်းတာလားဗောခံလေးပါလို့ရှိရင်ပြောအော်အများဆုံးအကောင်လေးပို့ချင်တယ်။ဟုတ်ပြီ။ဖြစ်ရစေ။ပြောစရာရှိတယ်ဖေဖေပြောတော့။ဒီနေရာအန္တရာယ်ရှိတယ်။တမိအမတို့တော့လို့ရှိရင်မယုံဘူး။မဆင်းရင်မှလည်းဦးရဲ့အခုအိမ်မှာမရှိဘူး။ဟောချက်ချင်းနဲ့ပြောင်းလာတယ်လား။ကြည့်ဒါဆိုလို့မြင်တာပါ။ပြောစရာရှိမှလည်းပြောပါ။ကောင်းဝလှလှလေးတွေနဲ့ငင်းငင်းလေးတွေပါဟဲ့ဘာလို့ငူတာတော့ငူစမ်းနေအေးမုန်းတာငါလည်းမငူပါဘူးငူကလုံးလုံးငါ့မှာမျက်ရည်လည်းမရှိတော့ဘူးအေးညီနဲ့မျက်ရည်ခါအောင်ငူပလိုက်ပါလားတော်မေအေးငါသမီးရေရှာအောင်ဇီးခွက်လေးဇီးခွက်လေးအမေချစ်တဲ့လက်ကောင်လေးအဖေနဲ့ရလာလာလေးအမေချစ်တဲ့လက်ကောင်လေးရွှေမုန်းဝင်လို့ခြွာသွန်းပြီးအိုအိုပြီးဟုတ်ပါ့မင်းကလည်းတော့Yeah.
တခါတော့ကြားမပါဘူးလေညီတို့ကလည်းဟုတ်တယ်အမေအချမ်းတစ်ခုတော့ထိမိနေရဟုတ်ဘူးဒီကနေ့တော့ပြန်ရတယ်ဒီစိကရောက်ကြပြန်လဲအမေကလည်းမရဘူးသူမရဘူးအမေကလည်းမရဘူးသူမရဘူးဖြစ်ပေးခြင်းလည်းဆိုလို့ရှိရင်ကျွန်တော်ပဲဖြစ်ပေးပါဒါဒီအားလုံးကကျွန်တော်ပဲစီစဉ်တာပါရက်ကနေဘာမှဝင်မပြောနဲ့သူချရက်ဖဲလဲဆိုမသိမမသူပြေလို့မမင်းစစ်ပါဆိုပြည့်ရစိတ်မနဲ့နဲ့မိမတိဟုတ်ကငါမိမတော်နိုင်ဘူးဒီမှာဥုံရှိအနောက်ဆုံးခွင့်လွှတ်ချင်မဲ့နော်အရှောက်တော့ကိုခပ်ပြီးအခုချိန်နဲ့ကျွန်မချန်နဲ့ထွက်မဆိုင်တန်းနာเดี๋ยวว่าတော့ဘာမှစိုးရိမ်တာမရှိလို့ပြောပါတယ်။ဒါမဲ့အခုလိုမျိုးတကားမဖြစ်ဘူးဆိုတော့မိသားစုအားလုံးစိုးရိမ်နေကြတယ်။ဟောအကဲပဲအကြောင်းထူးရှိတယ်ဆိုလို့ရှိရင်မမေကဒါဖုန်းပြန်ဆက်လိုက်ပါမယ်။ဦးရွှေရုံနဲ့ပတ်သက်ပြီးတော့မမထံတခုခုသိထားပုံရတယ်။အဲ့တော့ကွာဦးရွှေလိုပြောတဲ့စကားရဲ့အားလုံးအပြည့်အဝမယုံကြည်စေချင်ဘူး။မှန်တာရဲ့ရှိတယ်လို့မှားတာရဲ့ပါနိုင်တယ်တေးလိုဖြူစင်နုနယ်တဲ့သူအတွက်မဆက်ဆံတဲ့နယ်လူတွေပဲ။ဒါဆိုရင်တင်းနဲ့ခုနကတွေ့ခဲ့ရမမေဆိုတာကိုရင်းထက်ကမယုံသေးဘူးလား။ဟင်။ဒါတော့တင်းရဲ့အခုချိန်မှာဆုံးဖြတ်ဖို့စောပါသေးတယ်။တင်းစဉ်းစားကြည့်လို့ပါ။ဒီဇီးဝက်ကပြားလေးကိုရတာတခုတည်းနဲ့တင်းခံလို့တဲ့တက်တည်ထောက်တာမှမဟုတ်သေးတာ။ဒီဘဝကရောတမရှိပါလေ ဒီလေဘသူ့ကိုမမပြောရင်ပဲကိုရတော့ဘာပြောရင်အဲ့တော့လားဆိုလားဒီအမေစစ်ပဲတော့ဒီနှလုံးသားထဲတည်နေတယ်နှလုံးသားရရတည်ရဲဆိုတော့ကိုယ်ရှုံးကြည့်ပါလေဒါပဲတည်ရဲတည်ရဲအတိုင်းဝိုင်းရတိတ်ကြည့်ပြီးတော့တည်ရဲပန်းဆန်းမှုအတိုင်းတားလေတိတ်ကြည့်ရဲအဲ့တော့ကမရှိသားမှု
他上不了，没拉没有，他拉没有信任他的。啊，他来这里来。妈妈。ฉันยังจะมีตัวตนอะไรสักครับเจ้าจิมที่มาป้าเมียฮึแต่ขมิ้นต้องยังไงต้องว่าเฮ้ยโอ้ป้าสันยังมีอายุเว้ยมาป้าเมียขมิ้นวันนี้จะคุกเต้าเสียสิติ๊กเข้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 ยี่ดมหกเว้ยคุณลงมาดูกันเราด้วยยังยี่จีไม่ดีจะมาดูที่ยังมุ่งชีวิต哎，哎，六方面，把那六样嘛，六方面，我听下数太巧。给，把六样嘞，别。
အမေအနိအမေတမရှိရတယ်အနိအနိကိုအမေဘာဖြစ်တာလဲမသိအမေအမေထာလီထာလီတရရလာပြီအေးဒီထားပါအေးဒီထားပါထာလီအသက်ရှည်နေနေတာပါကျင်းပါထားရယ်ထားရပါလို့ရနေတယ်ဘာလို့ဆိုဦးမှုဖြည့်စင်းပြင်းနေတယ်ထားရယ်ထားရယ်အင်းပြန်ပို့ပေးပါဦးနော်အဲ့တော့မဖြစ်ဘူးထားရယ်ဒါရတအားကိုပြင်တာအသက်ကတော့မင်းလှူထားရတာဆိုတော့ဖြစ်တင်တာလေးဆောင်းမပြောရနဲ့ဦးမှုအားလုံးစီဒီမှာပါလက်နေရပါလူတကာတနာရင်ကျင်လုံးလေစက်တယ်ရာကြည့်ကြပါဦးကျမကြီးနဲ့ထိုင်ဆောင်နေရမလားတန်လေးကိုဘေးအိတ်ထဲမှာလာမတွေ့စေရပါဘူးကုသမေဆရာမကြီးလေတန်လေးရဲ့သဘောထားကိုဦးမှုပြောပြထားတယ်သူတို့ကအားလုံးနားလေတယ်ဘာမှမပြောပါဘူးတဲ့အဲ့ဒါဦးမှုအားလုံးစီစဉ်ပြီးပြီမလားဆရာကျမသမီးလေးတွေသူများရင်မှာထားခဲ့ရတာကျမပြန်သွားခေါ်ပါမှာကျမပြန်ပို့ပေးပါဆရာရေအမေအမေအားလုံးလည်းမိပြီပေါ့အမေတတိယပါပြီပေါ့တတိယပါလေကိုမောင်ဆုံးတော့ကျမသမီးလေးစီကိုပြန်လာပြီအဲ့ဒီအပြန်လာမှာကျမကားမောက်ပြီဟောအဲ့ဒါကြောင့်ကျမအခုစိတ်မရောဘူးဆိုင်ဆရာဟိုကျမကိုခေါ်လာတော့ဗစ္စာရည်များမတွေ့မိဘူးလားရှင်အဲ့ဒီဗစ္စာရည်ပြန်ပေးလိုက်မယ်တမီးတွေကိုကျမပြန်ခေါ်လို့ရမှာပါကျမကိုကြီးပါဦးဆရာရေစိတ်ကိုထိတ်မှာတော့တက်ထားတော့ခလေးတွေစီကိုအပြာမှာကားမောက်တယ်ဆိုတာမှန်ပါပဲဒါပေမဲ့အဲ့ဒီအဖြစ်ဖြစ်ကလွန်ခဲ့တဲ့15နှစ်ကျော်ကဖြစ်ဖြစ်ခဲ့တာဟာဗျာရှင်ဟုတ်ပါတယ်အဲ့ဒီကားမောက်တုန်းကခီးတွေတော့လောအသက်ဆုံးသွားတော့ခမရကတော့ခေါင်းမှာတန်ရရလို့ကိုုံးဆွေမမမခီးသွားပုံနဲ့ကခေါ်သွားတယ်လို့ကျွန်တော်တို့စုံစမ်းသိရှိရပါတယ်။ဒါပြကျမသမီးလေးမလီပါဗျာ။ဘာလို့ဖြစ်ကုန်မြေကိုကျုံနေပါပြီဆရာကြီး။ကံကျမတို့သာကျေးဇူးတင်လိုက်ပါတော့ဗျာ။ဟောခမရနောက်မှာထိုင်းနေတဲ့တေးဆန်ခမရသမီးအမေလေး။အမေတမတေးစားအမေအမေချစ်တယ်လက်ကောင်းလေးလက်ကောင်းလေးဒီကရောအငယ်မတေးစားအမေအမေအမေကမီးအမေတမီးတို့ကြားပြစ်တာမဟုတ်ပါဘူးတမီးတို့ရှင်းနေအောင်မြန်ချတော့ပါလေကိုမေမိတီလာအမေတမီးတို့ကတော့ပြင်မထားဘူးတမီးရုံပါရဲ့မေတမီးကြီးရောတမီးမင်းချထိုင်ရောဟ
မမထံကတော့ကျွန်တော်နဲ့တူနေပါခင်ဗျာ။တို့အမျိုးသားတော့စေမမကုံလေးဖွင့်လာလို့အဲ့ဒီကိုရောက်နေပါတယ်။အော်။ဒါကဘယ်သူလဲကွယ်။ကျွန်တော်ကသေးဆန်းချစ်သူလူရှမ်းထက်ချင်ပါ။အော်အေးအမေသမီးတွေတောင်ဒီရွယ်ရောက်နေကြမှာ။မီးတောင်မချေခဲ့ဘူးသူမီးအမေဘယ်လိုပါသူမီးအမေနဲ့တပည့်တော်တာတောင်းရဆဲစကားရလုံးမဲ့ဆဲစကားရမရှိကောင်းနဲ့ရပါအခုလောလောဆယ်မှာမမထင်အသက်အန္တရာယ်ထဲပိုးပြီးရေးကြည့်တာဘာမှမရှိတော့ဘူးဦးကလည်းအဲ့ဒါကိုခွင့်မပြုသင့်ဘူးဟုတ်ပါရဲ့ဦးမိုးအခုချိန်မှလေမမကိုဖြောင်းပြပေးနိုင်မယ်လို့ဆိုလို့ဦးမိုးတယောက်ပဲရှိပါတော့တယ်။မမကိုဦးမိုးရအောင်ဖြောင်းပြပေးပါနော်ဦးမိုး။ဟုတ်တော့ဟုတ်ပါရဲ့။မာနာတွေတကွန်ထူထားတဲ့မိမတယောက်အနေနဲ့အခုလိုရိုက်ချိုးဖြက်စီခံရတဲ့အချိန်မှာသူ့ဦးကဘလို့စကလုံးမျိုးတွေနဲ့ဖြောင်းမြဖြည့်ရှင်ကိုရနိုင်ပါလေ။သူ့ပြည်ပြောင်းအောင်ဖြောင်းမြဖြည့်ရှင်ဖို့ဝေအုံနောက်ထိုင်မှလည်းစကလုံးလေးမရှိတော့ပါဘူး။သူ့ထာလေးခံစားနေရတာတည်း။ဘာစားဖို့များတော့ခံစားရပါလေကွယ်။ဒါလေးကြပါတို့ဖြစ်ရတယ်လို့ကွာ။ညီသမီးကြီးမေမြတ်ထံညို့လာမတွေ့တာအထာပဲအထာပဲအခုလဲဆေးရုံပေါ်မှာလူတိမခံကျင်လို့တဲ့ဆေးရုံကဆင်းပြီးတော့အိမ်မှာပြန်နေနေတယ်တဲ့ तू ကတိရိစ္ဆာန်နဲ့အခုတူတူနေနေတာဆိုတော့ညီသမီးငယ်ဘယ်မှာနေတယ်ဆိုတော့ညီသိမှာပေါ့လေဟွညီသမီးကြီးမင်မြတ်ထံမအေးကိုစော်ကားခဲ့လို့အခုခန်းနေရတယ်ဆိုတာတွေကိုညီသိစေချင်လို့ငါလာပြောတာကဲငါပြန်မယ်မဖြစ်ဘူးမဖြစ်သမီးအမေမောင်လို့မဖြစ်ဘူးငါသမီးလေးမကြမ်းစီအတားရကြမ်းစီငါသမီးကံကြီးထိုက်တော့မယ်အမေခွင့်လို့ပါတယ်သမီးရေအမေခွင့်လို့ပါတယ်သမီးရေတရားဆိုတာဟုတ်ွယ်သလိုမရဘူး။ရင်းဆိုင်ရတယ်မရဘူး။ဒါလေးအမှန်တရားကိုရဲရင်ဆိုင်လိုက်ပါ။အမမ!ကျမတို့တရားမှာမကြတဲ့တော့ကြားနေတယ်နော်။ကျမချင်းကမကြတဲ့လို့မကြည့်ဘူး။ဒါလေးမသွားနိုင်ဘူး။ဒါလေးကိုဒီရင်ထိုင်ရင်ဒါရင်ဒုက္ခဖြစ်လိမ့်မယ်နော်။အေးဦးမိုးပြောတဲ့စကားကိုနားထောင်ရတာ။အထောက်ဦးမိုးတကားပြန်ပြီးဝင်လာမယ်နော်။ဝင်လာရဝင်လာချင်လေ။ဘာကိုဘာတက်ပြန်တော့ဘော။ရော။ဒီမရှိတဲ့ကိစ္စကိုဖျက်ရမကနေတော့ဘူးနော်။အခုကတည်းကတော့။ဒီတော့ထလေ။ဦးမပြောတာနည်းနည်းဦးကိုတနာပါအောင်ကွာ။ဦးဖုံးလာတယ်ဆရာ။ဟဲ့။မင်းဒီမှာဘာလုပ်နေလဲမသိလား။မင်းတော့လက်ကမ်းကုန်မသိတဲ့ကောဘယ်ရောက်ဖုံးလဲလား။သွားရမှာဒီဆရာ။လူကိစ္စဘုံမဆရာ။ရမသိတဲ့ဆရာညမကြောင်းမှာကမ်းမုံလို့ရဲ့။မင်းတို့ဘယ်လိုလုပ်ဆက်လဲ။အဲ့တော့ကျွန်တော်မသိဘူးဆရာ။အခုချက်ချင်းစေုံလက်ခဲ့ပါလား။ဒါတော့ငါချက်ချင်းလိုက်မှဖြစ်မယ်။ပါတာမင်းကလည်းလက်ခဲ့။ဟောကြီး။ဒီရဆောင်လာတယ်။တောင်းရအောင
ွေးလိုက်တာဆွာတွေ့လိုက်နော်မာတွေ့လိုက်ကြောက်ဟဲ့ခင်ဗျာတော့တော့လိုက်လို့ဒုက္ခတွေနဲ့မြူမွားတယ်ပဲကြောက်ဟဲ့မဆဲရပါသုံးခဲ့ရတယ်ဘုခင်ဗျာအသက်ပေးရမယ်ရှင်ရောက်ပေးရတော့အမေကဘာကလာပါဘာကလာပါအမေကခေါ်ခင်ဗျာတော့ခေါ်ကြောက်အလုံးဆွေးခါဆွဲကြဲနေတဲ့ခင်ဗျာအသက်တော်ဆောင်ပြောက်ကိုလေခဏရဲ့အကြခဏကိုကြည့်တော့ကိုယ်ကမြင်ရတယ်သူကြီးလေပူတော်ချင်းဆိုတော့ကြံဟုတ်ခဏဦးကျင်တော့ဆုံးကျင်ပြီးပြစ်ပစ်တယ်ခံစားနေရမယ်ကျေလို့လေ။ဒါနဲ့ကတော့အမှုရှိတယ်လေ။ဒါလေးအားလေးတင်တာပါဒါလေးရေနော်။ဟုတ်ပါရဲ့မမ။မဆိုင်ကိုတင်တာနော Thank you.
ရခဲ့တဲ့ဘဝနဲ့မှမြောက်တေးကြုံတွေ့ခဲ့ရတယ်ဘဝနဲ့ကြည်ကွယ်မှုရများပြားလုံးပါတယ်ကိုကတေးမဟုတ်ပေမဲ့တေးကိုချစ်တဲ့အချစ်တော့တေးနဲ့ထပ်တူထဲမှာကိုခံစားရပါတယ်တေးကိုကတိပေး တေးရဲ့အနာဂတ်မှာကျင်းထန်လုံးနဲ့နာကျင်ခံစားမှုထံရပြီးပပျောက်တော့ကိုယ့်ရဲ့ကျင်နာယူရမှုနဲ့ကိုကြိုးစားပြီးတော့ကုသပေးပါမယ်တေးရဲ့လူဘဝရဲ့လောကရန်တရားကြီးရှင်းစမ်းခြင်းတော့ ပြောင်းရှင်လို့ပဲဖြစ်ဖြစ်ဝင်းသာကြည်ကွဲလို့ပဲဖြစ်ဖြစ်တည့်မြည့်ရေထမကြခြင်းတော့တည့်မှာကြကြမြည့်ရေလည်းမရှိတော့ပါဘူးမင်းနဲ့မမဆုံးမှာပဲကြခဲ့တာမြည့်ရေတွေမဟုတ်ဘူးနာကျင်လို့နဲ့နှလုံးသား ဘုရားစိတ်ထွက်လာတယ်တွေးမြည်ရည်တွေပဲကိုရန်ထက်ကိုတည့်ရတခုလောက်ခွင့်တောင်းခြင်းလို့ပြောလေတည့်ရည်ကိုသာသနာဘောင်နဲ့ဝင်ခွင့်ပြုပါတည့်သာသနာဘောင်နဲ့ဝင်မယ်ဟုတ်လား ဟုတ်တယ်ကိုရထားပျော်ရှင်ရတခဏလောက်နေဝမ်းနဲ့ကြည်ကွဲမှုတွေနဲ့ပြည့်လွန်နေတယ်လူဘဝလမ်းကို
ေးမရှောင်နိုင်ရတော့ဘူးတေးကိုခွင့်ပြုပေးပါနော်ကောင်းပြီလေကိုဆိုတာသေးရဲ့လူရင်ဆန္ဒတွေကိုအမြဲတမ်းဖြည့်ဆည်းပေးဖို့တည်ရှိနေတဲ့သူပါတဲ့အတွက်ဆိုလို့ရှိရင်ကိုပါမဆိုပေးဆက်နိုင်ပါ့မယ်တဲ့တကယ်ဆန္ဒရှိရယ်ဆိုရင်ကိုတဲ့ကိုခွင့်ပြုပါတယ Bye.